Arunavati Thotan Mayoda Nikema Tiki Vya Lethema Chiponare Thotan Dekhungu Yaswa Jaga Jambira Othar Tigavaga Ni Nausu Ye Bira Jeta Bira Chilai Me Solution Kose Ne Tekama Eri Kose Ne Tekama Ma Vipati Tiki Vidabu Lu Sure Piyato Su Pwenge Buri Ko Kose Tekama Reka Pwenge Re Piyari ไอ้เฉิงก็ผิดแก่ได้เจ้าอย่างตะคู่ก็โกรธว่าเจ้าสอบยาก็โกษะตะกบาจาပြီးတော့ဒီပတ္တကဘာမှာဒီเจ้าอย่างကိုပြန်ပြီးတော့ဟောတာအဲ့တော့လွန်ခဲ့တဲ့โกษะตะกบาก็ผิดแก่ได้ผิดแก่တဲ့ခုပြန်ပြီးတော့ဟောတယ်ဆိုတော့အမတန်ရှည်လျားတဲ့သမိုင်းเจ้าတစ်ခုလို့ဆိုအားပါ ယသောဗျာရဲ့ပုဗ္ဗေနိဝါဒနုဒတိဉာဏ်တော်ဆိုတာစွန့်အင်အမတန်မှကြီးတယ်ကိုယ်စေတဘဂဝါမပြောနဲ့၄သိဉ္ချင်တဲ့ကဘာတသိန်းကာလကအခြေနေတွေတောင်မှပဲတယ်လီဗီရှင်ထဲမှာရိုက်ပြီးတော့မှတ်တမ်းတင်ထားတဲ့ရုပ်ပုံလွှာတွေကိုပြန်ကြည့်ရသလိုပုဗ္ဗေနိဝါဒနုဒတိဉာဏ်ရဲ့အစွမ်းတတ္တိနဲ့ အတိတ်ဘဝကအခြေအနေရရတော့ဘုအတိတ်ဘဝကရုပ်ပုံလွှာတွေကိုအကုန်လုံးမြင်နိုင်စွာရှိတယ်တဲ့ဘယ်လိုပဲပြောက်သွားသွားပြောက်သွားတဲ့အရာတွေကတကယ်ဖြစ်နေတဲ့အရာတွေပဲတကယ်ဖြစ်ခဲ့တဲ့အရာတွေကိုပြောက်သွားပြီပဲလို့တကယ်ရှိခဲ့တာဖြစ်တော့ကြောင့်တမန်လူတို့အနေနဲ့မှတ်မိစရာအကြောင်းမရှိဘူး ပြန်ပြီးတော့မြင်နိုင်စရာမရှိဘူးသို့သောသမာဓိစွမ်းအားတွေအလွန်ထက်မြက်အောင်လေ့ကျင့်ထားတဲ့ဘုဗ္ဗေဒီဝါဒနုဒတိဉာဏ်ရှိတဲ့ဘုရားရှင်လိုပုဂ္ဂိုလ်ဓုရီကြတော့ဘယ်ညာပဲဝေးကွာခဲ့ဝေးကွာခဲ့ပြန်ပြီးတော့ကြည့်လိုက်လို့ရှင်အစအဆုံးတိတိကျကျအကုန်လုံးမြင်ရတယ်တဲ့ အဲ့ဒီဘုရားဒီဝါကနုဒတိဉာဏ်နဲ့ပတ်သက်လို့ဆွမ်းအားတွေတဦးနဲ့တဦးမတူကြဘူးမြတ်စွာဘုရားရဲ့ဆွမ်းအားကတော့အကြီးဆုံးပေါ့ကိုရောမြတ်ပါရမီဖြည့်ခဲ့တဲ့သူမိတာဘဝကစအားပြီးတော့ကိုရောမြတ်စွာဘုရားဖြစ်သည့်အတိတ်ဘဝကတွေ့ကြုံခံစားခဲ့ရတဲ့အကြောင်းအရာတွေဟာ အကုန်လုံးပြန်ပြီးတော့ဟောနိုင်တဲ့အနေထားရှိတယ်။အဲ့လိုပြန်ပြီးတော့ဟောတဲ့အချိန်မှာဒီကနေ့စာပေမှာမှတ်တမ်းတင်ထားတာကယသောဗျာဒိကေကိုရောမြတ်ရဲ့အတိတ်ဘဝကဖြစ်တော်စဉ်ပေါင်းဟာ950ရှိတယ်။950ဆိုတာ၄သိဉ္ချင်းနဲ့ကဘာတသိန်းဆိုတာနဲ့တွက်ကြည့်လို့ရှင်အလွန်နည်းနေသေးတယ်။ 950မကနိုင်ဘူးဘဝလေသို့တော့မြတ်စွာဘုရားဆိုတာအကြောင်းပေါ်လာမှသာဟောတာအကြောင်းမပေါ်လို့မပြောတဲ့ဇာလန်းနေအတိတ်ဘဝကရုပ်ပုံကားချက်တွေဟာအများကြီးရှိသေးတယ်အကြောင်းတိုက်ဆိုင်လာတဲ့အခါကျတော့မချမ်းမချွေးမြတ်စွာဘုရားကပြန်ပြီးတော့ဟောတယ် အဲ့လိုအတိတ်ကိုပြန်ပြီးတော့ကြည့်နိုင်တယ်ပုဗ္ဗေနိဝါဒပုဗ္ဗေနိဝါဒအနုဒတိပုဗ္ဗေနိဝါဒဆိုတာရှေးတုန်းကတကယ်ဖြစ်ခဲ့ဘူးတယ်နေခဲ့ဘူးတယ်ဘဝတစ်ခုအနေနဲ့မိမိကိုယ်တိုင်တွေ့ကြုံခံစားခဲ့ဘူးတယ်ဆိုတာတွေကိုအနုဒတိနောက်ကျောင်းပြန်ပြီးတော့
အမှတ်ရစေတတ်တဲ့စိုင်းအသတိရှိတဲ့တတိနဲ့ရှင်တွဲလာတဲ့အသိပညာကိုပုဗ္ဗေနိဗ္ဗာန်အနုတ္တိဉာဏ်လို့ခေါ်တယ်။ဝိသဉာဏ်သုံးပါးထဲမှာပုဒ္ဓအာလို့ဆိုတာအဲ့ဒီပုဗ္ဗေနိဗ္ဗာန်အနုတ္တိဉာဏ်ကိုပြောတာ။အဲ့ဒီပုဗ္ဗေနိဗ္ဗာန်အနုတ္တိဉာဏ်ဟာဘုရားမဖြစ်ခင်ကတည်းကရလိုက်တဲ့ဉာဏ်ပေါ့။ကဆုံးလာပြီနေညဘုရားဖြစ်တော်မယ်လို့ဆိုတဲ့အချိန်မှာဘုရားလောင်းတော်ဟာလေဝင်ကြီးကစပြီးတော့အဋိဌာန်လိုက်တယ်ဒီကနေ့ဘုရားမဖြစ်မခြင်းသို့မဟုတ်ကိလေသာအာတောတွေမကုန်မခြင်းဒီနေရာကမထဘူးဒီတင်မြင်ခွေထားတာဘယ်တော့မှမဖြစ်ဘူးဆိုရင်အဋိဌာန်ချက်နဲ့ထိုင်လိုက်တာအဲ့ဒီလိုထိုင်လိုက်ပြီးတော့အာနာပါနကမ္မဋ္ဌာန်းကိုကျွမ်းပန်းအထောက်လိုက်တာပထမယံလို့ဆိုတဲ့ဆယ်နာရီအတွင်းမှာအတိတ်ဘဝတွေကိုပြန်ပြောင်းပြီးတော့အမှတ်ရအတိတ်ဘဝကရုပ်ပုံလွာတွေကိုတိတိကျကျပြန်လည်စဉ်းစားလို့အတိညာထဲမှာပေါ်လာတဲ့ပေါ်လာစေနိုင်တဲ့ပုဗ္ဗေနိဗ္ဗာန်တ္တိဉာဏ်ကိုရခဲ့တယ်ေပုဗ္ဗေနိဗ္ဗာန်တ္တိဉာဏ်ရပြီတဲ့အခါမှာမစ္စည်းမယံလို့ဆိုတဲ့စတ္တနာယီကနေနိုင်ရတစ်ချက်လောက်အတွင်းတကောင်းချိန်မှာအနာဂတ်ဖြစ်စဉ်တွေတို့ဝိလံတဲ့ဒေတာကအစင်အာယုန်တွေတို့တောင်ကြီးတွေချားကွယ်နေတဲ့နေရာကအဖြစ်ပြက်တွေတို့အဲ့ဒါတွေကိုလှမ်းပြီးတော့မြင်နိုင်စွမ်းရှိတဲ့ဒိဗ္ဗသက္ခုအဘိညာဉ်ကိုရရှိခဲ့တယ်။အဲ့ဒီအချိန်မှာဖျားမဖြစ်သေးဘူး။အေးနောက်ဆုံးပစ္စည်းမယံလို့ခေါ်တဲ့၃နိုင်ရဲ့ဟိုဘက်ကြောင်းလာတဲ့အခါကျတော့မှဝိပဿနာချက်စဉ်တစ်ခုကိုကူးလိုက်ပြီးတော့အာတဝက်ခရညာနဲ့အာတော်လေးပါကုံသွားတဲ့အရတ္တမဲ့ရတ္တဖို့ဆိုတဲ့ဒီညာကိုရလိုက်တာအဲ့ဒီအာတဝက်ခရညာကတော့လောကုတ္တရာဖြစ်တယ်သမထချင်းစဉ်နဲ့မရနိုင်ဘူးဝိပဿနာချင်းစဉ်နဲ့ရခုနကပြောခဲ့တဲ့ပုဗ္ဗေနိဝါဒဒုတိလို့ဒိဗ္ဗစကုဆိုတဲ့ဒီညာတွေကတော့သမထချင်းစဉ်နဲ့ရတဲ့ညာတွေပေါ့ဝိပဿနာကိုးလိုက်တဲ့အခါကျတော့ရသော်ဘုရားရဲ့တဏ္ဍမအတိတ်ဘဝကနေပြီးအထုံးပါလာတဲ့ကိလေသာအတော်အရာအလုံးဝါသနာနဲ့တကွာဖယ်ရှားပြစ်လိုက်နိုင်တယ်ကိလေသာအတော်တွေကိုအလုံးကုန်ခန်းသွားစေတတ်တဲ့ရတ္တမညာရတ္ထုံညာဆိုတာကိုရလိုက်တယ်အဲ့ဒီအချိန်မှာဘုရားဖြစ်တယ်ရသောဘုရားရဲ့စွန့်ဤတတိဟာယဟန္တာပုဂ္ဂိုလ်ရဲ့စွန့်ဤတတိလေမြင့်မားတယ်ပိစိကဗုဒ္ဓတို့ရဲ့စွန့်ဤတတိတွေလည်းမြင့်မားတယ်ဆိုပါစို့ရှင်သာရိပုတ္တရာတို့ရှင်မောကလန်တို့ကမိမိဖြစ်ခဲ့တဲ့အတိတ်ဘဝကအကြောင်းအရာတွေကိုပြန်ပြောင်းပြီးတော့ကြည့်မယ်ဆိုလို့ရှိရင်တသိင်ခြေနဲ့ကဘာတသိင်ပဲရှိနိုင်တယ်ဟိုဘက်ကိုမရှိနိုင်ဘူး။ဘာဖြစ်လို့လဲသူတို့ပါရမီဖြည့်ခဲ့တဲ့အတိုင်းအတာတစ်ခုကတသိင်ခြေနဲ့ကဘာတသိင်မှာပါရမီဖြည့်ခဲ့တယ်။အဲ့ဒီတစ်အသိင်ခြေနဲ့ကဘာတသိင်ဆိုတဲ့ဖြတ်တန်းလာခဲ့တဲ့ဘဝတစ်ခုနောက်ကျောင်းပြန်ပြီးတော့ကြည့်မယ်ဆိုရင်ရှင်သာရိပုတ္တရာတို့ရှမောကလန်တို့အဲ့ဒီအချိန်အောင်ကြည့်လို့ရတယ်။ဟိုဘက်ကိုတော့သူတို့သွားလို့မရဘူး။ဘာလို့မရလဲအသိဉာဏ်အစစ်မမိဘူးပေါ့ပစ္စိကဗုဒ္ဓတွေကြတော့တသိင်ခြေနဲ့ကဘာတသိင်ပါရမီဖြည့်ရတာဖြစ်တော့ကြောင်းနောက်ကျောင်းပြန်ပြီးတော့ဘဝဟောင်းကရုပ်ပုံတော်တွေကိုပြန်ပြီးစဉ်းစားမယ်ဆိုလို့ရှိရင်တသိင်ခြေနဲ့ကဘာတသိင်မှာရှိခဲ့တဲ့သူတို့ရဲ့ကိုယ်တိုင်တွေ့ကြုံဖြစ်ဖြစ်ခဲ့တဲ့အရာတွေကိုအကုန်လုံးပြန်ပြီးတော့စိတ်ထဲမှာပေါ်လာနိုင်တယ်ပုဗ္ဗေနိဗ္ဗာန်တို့စိတ်အ
အဲ့ဒါပြစ္ဆေကဘုရားကလည်းပဲနှစ်တင်ချေနဲ့ကဘာတသိရဲ့ဟိုဘက်ကိုသူမသွားနိုင်ဘူး။ဇဏခမန်းပြီးတော့သာကြည့်လို့ရတယ်။အဲ့ဒီလိုအတိတ်အကြောင်းအရာကိုဖြစ်ပြီးတော့ပြတ်သွားတဲ့အရာတွေကိုဘယ်လိုလုပ်ပြီးတော့ပြန်ပြီးတော့ခြေရာကောက်နိုင်တယ်လဲလို့ဆိုတဲ့အခါမှာတရားတွေမှာပရိသေရိစိတ်နဲ့သုတိစိတ်ကလေးတွေဆိုတာတဘွားနဲ့တဘွားဆက်ဆက်မှုလေးတွေရှိနေတယ်။အတိတ်ဘဝကသုတိစိတ်လေးရဲ့အခြားမဲ့မှာပရိသေရိစိတ်လာတာ။အဲ့တော့ဘိသိကဗုဒ္ဓတို့အရှင်သာရိပုတ္တရာတို့ဆိုတာအတိတ်ဘဝကိုပြန်ကြည့်ခြင်းပြီဆိုလို့ရှိရင်ဟိုကြိုးရံကလေးကနေပြန်ပြီးတော့ရှောက်ရတယ်လို့ပဲသူတို့မှစိတ်ရဲ့မိတွေရာကလေးတွေနဲ့ပြန်ပြီးတော့သွားတာဒီတိုင်းအရန်သွားလို့မရဘူးဥပမာမယ်ရှင်သာရိပုတ္တရာဘုရားမရောက်ခင်ကသူပြန်ကြည့်မယ်ဆိုလို့ရှိရင်ဒီဘုရားပရိသေရိစိတ်ကိုကြည့်ဒီဘုရားပရိသေရိစိတ်ကိုကြည့်ပြီးအဲ့ဒီပရိသေရိစိတ်ရဲ့အရှိပိုင်းကသုတိစိတ်ကဘာလဲအဲ့ဒီသုတိစိတ်ပြီးတာနဲ့တပြိုင်နက်နောက်ဘုရားရဲ့ပရိသေရိစိတ်ကိုတစ်ခါကြည့်ပြန်အဲ့ဒီသုတိပရိသေရိဆိုတဲ့ဒီ process ဖြစ်စဉ်ကလေးတစ်ခုပေါ်မှာနောက်ကျောင်းပြန်ပြီးတဲ့အခါမှာသုတိနဲ့ပရိသေရိကြားမှာဘာတွေဖြစ်ခဲ့တယ်ဘာတွေတွေ့ကြုံခဲ့တယ်ဘာတွေခံစားခဲ့ရတယ်အမည်နာမဘယ်လိုခေါ်တယ်ဘယ်အနွယ်မှာဖြစ်တယ်ဘယ်ဒေသမှာဖြစ်တယ်ဘသူဘသူတွေနဲ့တွေ့ခဲ့တယ်ဆိုတာတွေအသေးစိတ်ပြန်ပြီးတော့ပေါ်လာတယ်သုတိပရိသေရိဆိုတဲ့ခေါင်းစည်းကလေးတွေနဲ့သူကသွားလို့ရတယ်။ခေါင်းစည်းမပါဘဲနဲ့ဖြတ်ပြီးတော့ချိလို့မရဘူးတဲ့။ပြည့်စုံပြားသာသနာ့ဘာမှာတပ္ပဒါကျင့်စဉ်အောင်တဲ့ပုဂ္ဂိုလ်တွေကြတော့အတိတ်ဘဝကိုပြန်ကြည့်မယ်ဆိုရင်သူတို့ကကဘာ40လောက်ပဲချိလို့ရတယ်ဟိုဘက်ကိုချိမရဘူး။ဘာဖြစ်လို့သူတို့ကဘာ40တဲ့ဟိုဘက်ကိုမကျော်နိုင်တာလဲလို့ဆိုရင်သူတို့မှာယုတ်နဲ့နံကိုခွဲခြားပြီးတဲ့အသိဉာဏ်မရှိလို့ပဲတဲ့။ဒါယုတ်ပဲဒါပဲနံပဲဆိုတဲ့နမရူပပြိစေရဉာဏ်ကင်းနေသည့်အတွက်ကြောင့်သူတို့ရဲ့ဉာဏ်စွာဟာဉာဏ်ဤသွေးဟာအစ်စ်မမီဘူးပေါ့။ပြည်ပြဝဝမရှိဘူး။ဉာဏ်ရဲ့စွာရင်တတ္တိကအဲ့ဒီကဘာ40လောက်ပဲချစ်လို့ရတယ်။အေးယန္တာရိပုဂ္ဂိုလ်တွေကြတော့ရှင်သာရိပုတ္တရာတို့ကတိအသင်ချင်းနဲ့ကဘာတသိန်းချိနိုင်တယ်။ရှင်မာကတ္တဝါတို့ရှာနန္ဒာတို့ဆိုတဲ့မဟာသာဝကတွေကြတော့ကဘာတသိန်းအတိတ်ဘဝကရုပ်ပုံတော်တွေကိုပြန်ပြီးတော့မြင်နိုင်တယ်။ဒါပုဗ္ဗေနိဝါဒတော်တတိဉာဏ်ရဲ့အစွင့်တတိတွေပဲ။ဘုရားတွေတွေကမနေ့ကအကြောင်းအရာတွေပြန်စဉ်းစားလို့ရှိရင်တချို့တော့ပြန်ပြီးတော့ပေါ်တယ်လို့ပဲဘုရားနိဗ္ဗာန်သောတတိဉာဏ်ရထားတဲ့ပုဂ္ဂိုလ်ဟာမနေ့ကအကြောင်းအရာပြန်ပြီးတော့စဉ်းစားလို့ပေါ်လာတယ်လို့သူတို့ဉာဏ်ထဲမှာအကုန်လုံးပေါ်လာတယ်အဲတော့ဘုန်းကြီးတွေတွေမှာဓာတ်တော်အကုန်လုံးပေါ်တာမဟုတ်ဘူးနော်လူတိုင်းလူတိုင်းမေးကြည့်မင်းကဘာဟင်းနဲ့စားတာတုံးဆိုရင်ခင်းခွက်တောင်မှစိုးစီအောင်များများစားထားရင်တော့ပြောတတ်မှာမဟုတ်ဘူးပေါ့လေတစ်ခွက်နှစ်ခွက်နဲ့စားရင်တော့လည်းမှတ်မိကောင်းမှတ်မိမှာပေါ့အေးမနေ့မိုးလင်းကနေစားပြီးညနေကြည့်အောင်မင်းဘသူတွေနဲ့စကားပြောခဲ့တယ်လဲဘယ်သွားခဲ့တယ်လဲဆိုတာတောင်းအတော်ပြန်စဉ်းစားရင်တော့ပေါ်တော့ပေါ်မှာပေါ်တဲ့လူလည်းပေါ်တယ်မပေါ်တဲ့လူလည်းပေါ်မှာမဟုတ်ဘူးပေါ့နော်အေးမြတ်စွာဘုရားတို့ဉာဏ်နာပုဂ္ဂိုလ်တွေကြတော့အတိတ်ဘဝကသူတို့တွေးကြုံခံစားခဲ့ရတယ်ပြန်ပြီးတော့မြင်နိုင်စွမ်းရှိတယ်ပုဗ္ဗေနိဝါဒလောတိဉာဏ်လို့ခေါ်တယ်အဲ့ဒီမှာထူးခြားတာကတော့မြတ်စွာဘုရားရဲ့စွန့်ဤတ္တိကြတော့ဘဝအစနဲ့အဆုံးဆိုတဲ့သုတိသုတိပရိသတ်တွေဆိုတဲ့ဒီခေါင်းစဉ်ကလေးတွေကိုရှာစရာမလိုဘူးခုံကျော်ပြီးတော့ကြည့်လို့ရခုံကျော်ပြီးတော့သွားနိုင်ဆိုပါစို့မြတ်စွာဘုရားကအာသိဒ္ဓရမင်းသားမဖြစ်ခင်ကသေတ္တဂေတုနာတာဖြစ်တယ်အဲ့ဒီမဖြစ်ခင်ကဝိတ္တန္တရာဖြစ်တယ်ဆိုတာဒီလိုအစဉ်တိုင်းသွားเสียမလို့
ဖြတ်ခနဲ့ကြော်ပြီးတော့သူ့မိဘဘဝကိုလည်းသွားလို့ရတယ်တခြားဘဝတွေဘဝတွေကိုလည်းသွားလို့ရတယ်ဘယ်နေရာကြည့်ချင်းကြည့်ချင်းကြည့်ချင်းတဲ့နေရာကိုလှမ်းပြီးတော့ဖြတ်ခနဲ့ပို့လိုက်တာနဲ့အသိဉာဏ်ထဲမှာအကုန်လုံးပေါ်လာတယ်90ဇတ်တွေခေါ်ထတာဟာဥပ္ပိနိဝါဒနုဒတိဉာဏ်နဲ့အကြောင်းတိုက်ဆိုင်လာတဲ့အခါမှာအတိတ်ဘဝကအဖြစ်အပျက်တွေကိုပြန်ဟောထတာတဲ့ဒါကြောင့်မလို့ဇာတကလို့ခေါ်တာဘမရီကတော့ဇတ်ဇာတကရဲ့အတိတ်ဘဝကဇာတဆိုတာဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေကိုကဆိုတာပြောပြတာရီတိုပေါ့ရီတိုတကယ်ကိုဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေကိုပြန်ပြီးတော့ပြောပြတာဇာတကပဲ။ဆရာဘုရားကသူ့ဘဝသူနဲ့တွေ့ကြုံခဲ့တဲ့အကြောင်းအရာတွေသူများရဲ့ဘဝတွေအကုန်လုံးပြန်ပြီးတော့ပြောပြတာဇာတကလို့ခေါ်တယ်။အဲဒါလို့ပုဗ္ဗေနိဝါဒသုတ္တိဉာဏ်ရဲ့စွန့်ရတ္တိနဲ့ဟောဒီအရုဏဝတိတုတ်တံကိုလည်းပဲမြတ်စွာဘုရားကဟောပြောထားတာ။ဒီအရုဏဝတိတုတ်တံပဒကဘာကနေနောက်ဆုံးပြန်ပြီးတော့တွေ့မယ်ဆိုလို့ရှိရင်60နဲ့တကဘာမြောက်ပါဝိပတိတိခိဝိတကုဆိုတဲ့ဖရာသုံးစုပွင့်တယ်အဲ့ဒီထဲမှာတိခိဆိုတဲ့မြတ်စွာဘုရားလက်ထက်ကအကြောင်းအရာတစ်ခုပြန်ပြီးတော့ဟောထားတယ်အဲ့ဒီမြတ်စွာဘုရားလက်ထက်မှာတဲ့တိုင်းပြည်ရဲ့အမည်နာမကအရုဏဝတိတဲ့။အဲအရုဏဝတိဆိုတာဘယင်စိုးစံတဲ့မြို့တော်ရဲ့နာမည်ပေါ့။အရုဏဝတိ။အဲ့ဒီအရုဏဝတိမြို့တော်ကိုစိုးစံအုပ်ချုပ်နေတဲ့ဘယင်ကြီးကအရုဏဝါဘယင်ကြီးတဲ့။အဲ့ဒီအရုဏဝါဘယင်ကြီးရဲ့အရုဏဝတိမြို့အနီးပါတော်ရကြောင်းတကြောင်းမှာတိခိမြတ်စွာဘုရားတပိပိဟိတတိခြံရံပြီးတော့အဲ့တုန်းကသရင်သုံးခဲ့ဘူးလေပေါ့အဲ့ဒီတိခိမြတ်စွာဘုရားမှာလက်ဝဲရံလက်ရရံခုဂေါတမမြတ်စွာဘုရားမှာလက်ဝဲရံလက်ရရံလက်ရရံကရှင်သာရိပုတ္တရာလက်ဝဲရံကရှမောက္ကလန်လို့ဆိုတဲ့အဲ့ဒါန်ထူးချွန်တဲ့တပည့်ကြီးနှစ်ပါးရှိတယ်လို့ပဲတိခိမြတ်စွာဘုရားမှာလည်းပဲအဲ့ဒါန်ထူးချွန်တဲ့တပည့်ကြီးတွေရှိတယ်မဟာအဲ့ဒါမဟာသာဝကလို့ခေါ်တာပေါ့အထွတ်ထိပ်မဟာသာဝကတွေမှာတော့အထွတ်ထိပ်ပဲအဲ့တော့အဲ့ဒါမဟာသာဝကဆိုတဲ့ပုဂ္ဂိုလ်တွေကမြတ်စွာဘုရားရဲ့အကြီးအကျယ်မိလူနီနီပေါ့မြတ်စွာဘုရားရဲ့အကြီးအကျယ်ကိုမိလူနီနီအကြီးအကျယ်ပြည့်တဲ့ပုဂ္ဂိုလ်မြတ်စွာဘုရားရဲ့အကြီးအကျယ်ကတော့လုံးဝပြည့်စုံတာပါလေပညာဘက်ကလည်းပဲလုံးဝပြည့်စုံတယ်တကောအဋ္ဌိဘက်ကလည်းလုံးဝပြည့်စုံအဲ့ဒီတည်းချင်းနှစ်ပါးကြတော့တဘာကပညာဘက်သာပြည့်စုံတယ်တကောဘက်မှာမပြည့်စုံဘူးကျန်တဘာကတကောဘက်မှာသာပြည့်စုံတယ်ပညာဘက်မှာမပြည့်စုံဆိုလိုတာကဝိပဿနာဉာဏ်ထက်မြတ်တဲ့ပုဂ္ဂိုလ်ကပညာအရာမှာထူးချွန်တယ်ပမထခြင်းစဉ်မှာထက်မြတ်တဲ့ပုဂ္ဂိုလ်ကတကောအရာမှာထူးချွန်တယ်ဒီနှစ်ခုကရှင်တွဲသွားတာတမထတမာတိနဲ့ပညာဆိုတာရှင်းနေတာနော်အဲ့တော့မြတ်စွာဘုရားကဘက်စုံဝိပဿနာလဲထက်မြက်တယ်တမာတိတမထလဲထက်မြက်တာဖြစ်သောကြောင့်မြတ်စွာဘုရားအနေနဲ့ကပညာလဲရှင်လို့မရအောင်ထက်မြက်တယ်တမာတိစွမ်းအားလဲရှင်လို့မရအောင်ထက်မြက်တယ်သို့သောအဲ့ဒီမြတ်စွာဘုရားရဲ့အရေးချင်းကိုမိလူနီနီပညာအရာမှာမိလူနီနီပုဂ္ဂိုလ်ကရှင်သာရိပုတ္တရာတို့တော့တကူကြတော့ဘုရားရဲ့လက်တော်တော်လေးလှမ်းဝေးတယ်လို့ပြောတခါရှင်မောဂလန်ကတမာရီချင်းစင်အောင်မြင်ထားသည့်အတွက်ကြောင့်တမာရီညာမှာသူကထွတ်ထိပ်ပညာကြတော့ရှင်သာရိပုတ္တရာအဆင့်ကိုမမိလာပြန်
ဆိုလိုတာကမြတ်စွာဘုရားကပညာရောတမာတိရောစွမ်းရည်တတ္တိအပြည့်ဝရတယ်ရှင်သာရိပုတ္တရာကျတော့ပညာသာရတယ်တမာတိတလုံးမထက်မြတ်ဘူးရှင်မောဂလန်ကတမာတိထက်မြတ်တယ်ပညာကျတော့တလုံးမထက်မြတ်ဘူးဆိုသူတို့နှစ်ပါးပေါင်းမှမြတ်စွာဘုရားမှာရှိတဲ့အရင်အချင်းမျိုးရဲ့အောက်၄ကြာပြီးတော့သူတို့နှစ်ပါးပေါင်းမှ မြတ်စွာဘုရားလောက်နီးနီးအည်တွေးကိုရကြတာဖះကိုလို့ရှင်းလို့မရဘူးပေါ့နော်အဲ့ဒီမှာမြတ်စွာဘုရားရဲ့ဝိပဿနာမြတ်စွာဘုရားရဲ့သဘထအဲ့ဒီချင်းစဉ်နှစ်ခုဟာအထွတ်ထိပ်ကိုရောက်ထွတ်ထိပ်ရောက်နေပြီအတွက်ကြောင့်မြတ်စွာဘုရားကပြန်ပြီးတော့အတိတ်ဘဝဆောင်းတဲ့ကိုခေါ်တယ် အဲ့ဒီတိုင်းပဲသိခီဆိုတဲ့မြတ်စွာဘုရားရဲ့လက်ထက်မှာလည်းပဲဝိပဿနာစွမ်းအားချက်မြက်လို့ပညာကြီးတဲ့ရဟန်းတော်ကအဘိဘူးတဲ့လက်ရရန်အက္ကတဝကတမထအရာမှာထူးချွန်ထက်မြက်ပြီးတော့တမာရီစွမ်းအားကြီးမားလို့တကောအိဋ္ဌိပမြန်မာတဲ့ လဝဲရမထေကတော့တံဘဝလို့ခေါ်အဲ့တော့အဘိဘုနဲ့တံဘဝကောရမမြတ်စွာဘုရားမှာတော့တာရိပုတ္တရာနဲ့မောကလံတိကိမြတ်စွာဘုရားကြတော့အဘိဘုနဲ့တံဘဝအဲ့ဒါလို့တိကိမြတ်စွာဘုရားမှာတပည့်ကြီးနှစ်ပါးထူးချွန်ထက်မြက်တဲ့တပည့်ကြီးနှစ်ပါးရှိတယ်အတရေကြတော့တိကိမြတ်စွာဘုရားက တပည့်ကြီးဖြစ်တဲ့အဘိဘုကိုအဲ့ဒီတော့ခေါ်တာလားသူကပြမနလို့ပဲခေါ်တယ်ဘိက္ခုလို့မခေါ်ရဘူးသုတ္တန်စကားမှာမြတ်စွာဘုရားကတပည့်တွေကိုဘိက္ခုလို့ခေါ်တာရှိတယ်ပြမနလို့ခေါ်တာရှိတယ်ဒီကောရမမြတ်စွာဘုရားကတော့တပည့်သားတွေကိုဘိက္ခုလို့ခေါ်နေရှိတယ် ဘိက္ခုဆိုတဲ့သကလုံးကိုခေါ်လိုက်ရှိတယ်။အဲတိခိမြတ်စွာဘုရားကတော့သူတို့ပြည်ကြီးတွေကိုပြမနာ။ပြမနာဆိုတဲ့အဓိပ္ပာယ်ကဘာလဲလို့ဆိုရင်အာဟုတုတရားတွေကိုတွန်းလှန်ဖယ်ရှားပြီးသားပုဂ္ဂိုလ်တဲ့ဗာဟိတပါပေါ။စိတ်ရဲ့အငြိအကြေးယုံမာတဲ့အတွေးတွေအလုံးကိုဖယ်ရှားတွန်းလှန်ဖယ်ရှားပြီးဖြစ်တဲ့ပုဂ္ဂိုလ်ပြမနာလို့ဒီလိုခေါ်တာ။ ပုံနာဆိုတဲ့အဓိပ္ပာယ်နဲ့ပြမနာကတမျိုးသူတို့ကြတော့မန္တန်ကိုတင်တတ်လို့ပြမနာမန္တန်ကိုရွတ်လို့ပြမ္မဆိုတာမန္တန်ဝေဒါချမ်းကိုရွတ်ဖတ်ကြတဲ့လို့ပြမနာလို့ခေါ်တာအရိယာပုဂ္ဂိုလ်တွေကိုပြမနာလို့ခေါ်တာတော့စိတ်ထဲမှာဖြစ်ပေါ်လာတဲ့အကုသိုလ်အညစ်အကြေးရုပ်မာတဲ့အတွေးတွေကိုဖယ်ရှားပြစ်နိုင်လို့တွန်းလှန်ဖယ်ရှားပြီးဖြစ်တဲ့ပုဂ္ဂိုလ်ဖြစ်လို့ပြမနာလို့ဒ
ိခိမြတ်စွာဘုရားအယုဇုံးပြီးပြီးတော့နေစုံမစားခင်ကြားထဲမှာအဘိဓုယဟန်ကိုအေးဗြမဏတို့ဗြမပြေသွားရအောင်ခေါ်လိုက်တာဗြမပြေသွားကြရအောင်ဆရာတပည့်ယေဇောဘုရားနဲ့တပည့်တာဝကနှစ်ပါးဗြမပြေကိုသွားကြဗြမတွေကိုတက်ပြီးတော့တရားဟောတာပေါ့ဗြမပြေကိုသွားအဲ့ဒီဗြမပြေကိုသွားတဲ့အခါကျတော့ဘယ်ပုံသွားတာလဲကာယကမဏလို့ဆိုတဲ့ခန္ဓာကိုယ်ကြီးနဲ့သွားတဲ့အသွားကြတော့အမတန်နှေးတယ်ကာယကမဏဆိုတာရှိလေလူတွေလမ်းလျှောက်ပြီးလာရင်နှေးနှေးပဲလာလို့ရတာဟုတ်အဲ့တော့နှေးနှေးလေးကောင်းငင်ကနေကြံတက်သွားပြီးတော့သွားတာကာယကမဏအတော်နဲ့ရောက်မှာမဟုတ်ဘူးဗြမပြေကအလွန်ဝေးတာအမတန်လျင်မြန်တဲ့ဒုံးရံကြီးနဲ့ပြစ်ထားတော်မှာပဲဟုတ်လားဒီလာတို့ချူရီတို့ရောက်ဖို့ဆိုတာ20ဝဲ30ဝဲနဲ့အမတန်လျင်မြန်တဲ့အဟုန်နဲ့သွားတာတော်မှာပဲချက်ချင်းရောက်တာမှမဟုတ်တာနော်လူကိုယ်တိုင်ကရှင်းလန်းလန်းလို့ကောင်းငယ်ဘဝကြီးပြန်တက်သွားလို့အတော်နဲ့ရောက်မှာမဟုတ်ဘူးဗ
怎么这样啊能为的不能为的是的看看叫他的事的这就是那老安的亚南事的叫下去的苦果大家电视阿弥都叫了吗这里叫下去的苦高人安的弥勒这么别个你恰来买水路边要不也对这毛这样的在家买的离了家买的对了谁哦那叫东西叫下去啊不然你恰来都嫁了谁哦别说嫁了啊离了家买路边要买的他路边的这么别不老为的是了看完掉的是他的苦果喏အဲ့တော့အဲ့ဒီအဲ့လိုဝေးတဲ့နေရာကိုရသော်ပြားကအဘိဓုယဟန်တော်ကိုခေါ်ပြီးတော့ကဲလာသွားရအောင်ဇမတ်ပြင်းသွားကြရအောင်ဘယ်လိုနည်းနဲ့သွားရလို့ဆိုကာယကမနလို့ဆိုတဲ့ခန္ဓာကိုယ်နဲ့လမ်းလျှောက်သွားတဲ့အသွားနည်းမဟုတ်ဘူးစိတ်ဓာတ်ကမနစိတ်နဲ့သွားတဲ့အသွားနဲ့သွားဘုန်းကြီးတို့တွေလည်းကြည့်နေစိတ်နဲ့သွားလိုက်အခုတရားနာရင်အိမ်ပြန်လိုက်ရောက်သွားတာပဲမဟုတ်လားမှန်ပါပါဘုရားလူကြီးကသာမရောက်တာနော်မှန်ပါပါဘုရားအခုတွေ့အခုရောက်သွားတာစိတ်ကအိမ်ကိုရောက်သွားတာအေးနိုင်ငံခြားလာတဲ့လူဆိုဘလောက်ဝေးတူတူပါပဲနော်ဘုကျွေးဟိုလမ်းမှာရှိတဲ့အိမ်သွားတာနဲ့အတိုင်းတာတကူနဲ့ဟိုအမေရိကန်ကအိမ်ပြန်လာတဲ့တူတူပဲမဟုတ်လားတူပါဘုရားစိတ်ကတွေးလိုက်လို့ရှင်အော်တူတူပဲရောက်သွားမှာပဲအတိုင်းတန်းတစ်ခုစိတ်သွားတာအလွန်များနေလေအလွန်များနေအမေရိကန်နေတဲ့လူတယောက်ကလည်းပဲခုထိုင်းနေရတဲ့ကဲအမေရိကန်ပြန်လိုက်ပါဦးမယ်စိတ်ကလေးနဲ့ပြန်ကြည့်ခုပြန်ခုရောက်သွားတာပဲအဲ့ဒါကိုစိတ်တကမနာလို့ခေါ်တယ်ရုပ်ခန္ဓာကိုယ်ကြီးကိုစိတ်ထဲမှာထည့်သွင်းလိုက်ပြီးတော့စိတ်အဖြစ်ယုတ်ခန္ဓာတို့ကြီးကိုဖြောက်ပြီးတော့စိတ်အသင်ထည့်သွင်းလိုက်ပြီးတော့သွားလိုက်တဲ့အခါကျတော့လူပြေမှာခန္ဓာကအရုဏဝတိမျိုးတော့တောရကြောင်းလေးကနေဒုက္ခနဲ့ပျောက်သွားပြီးတော့ဟိုမှာဘွားကနေပေါ်သွားတာစိတ်ကကမ္မနာလို့ခေါ်တယ်စိတ်နဲ့ကြွသွားတာနော်ဥပမာပေးထားတယ်ဘယ်လိုဥပမာပေးတော့စိတ်ကိုင်းထားတဲ့လက်ကလေးကိုဆန်းလိုက်တယ်လို့အဲ့လောက်မြန်ရောက်သွားတယ်လို့ဆိုလို့တယ်။ကိုင်းထားရကဆန့်လိုက်တဲ့အခါမှာအဲ့ဒီအချိန်ပိုင်းလေးနဲ့ပြမပြေရောက်သွားတယ်ပေါ့။အကြိုင်သွားနေကြမလို့ဥစိတ်ကမနာအခုသွားကိုရောက်သွားစိတ်ညစ်တဲ့အချိန်ချက်ချင်းရောက်သွား။ဆန့်ထားတဲ့လက်ကလေးကိုကိုင်းလိုက်တဲ့အချိန်ပိုင်းလေးအတွင်းမှာရသော်ဗျာနဲ့အဘိဓုယဟန်တော်တို့ဟာပြမပြေရောက်သွားကြတယ်အဲ့ဒါလို့ရောက်သွားတယ်ဆိုတာပင်ကိုရုပ်ပုံတဏ္ဍာနဲ့သွားတာတော့မဟုတ်နိုင်အခုလာကဘာတို့ခြူရူးနဲ့လိုက်တဲ့ပုဂ္ဂိုလ်တွေဟာကိုယ့်ရဲ့ခန္ဓာကိုယ်အကာအကွယ်တွေအများကြီးလုံးကြရတယ်မဟုတ်လားအကာအကွယ်တွေအဝတ်အစားတွေဒီကအခုလက်ရှိအဝတ်နဲ့ဝတ်သွားလို့မရဘူးဝတ်သွားလို့မရဘူးအဝတ်အစားတစ်မျိုးတီထွင်ပြီးတော့သွားတယ်အဲ့ဒါလိုပဲတိကိမြတ်စွာဘုရားနဲ့အဘိဓုယံတော်တို့မှာဗြဟ္မပြေကြွသွားတယ်ဆိုတာနေမိတယုတ်ဖန်ဆင်းပြီးတော့သွားရအကယ်၍နေမိတယုတ်မဖန်ဆင်းမဲနဲ့လူသရံတိုင်းသွားလို့မရဘူးပေါ့ဒါတော့မှန်တယ်နတ်တွေကလူပြေလာလို့ရှိရင်လည်းလူပြေနဲ့တက်တော်တဲ့ယုံမျိုးဖန်ဆင်းပြီးတော့လာတယ်ဒီတိုင်းလာလို့မရဘူးဇမားတွေကလူပြေလာလို့ရှိရင်လည်းလူပြေနဲ့တင့်တော်တဲ့ရုပ်ကိုဖန်ဆင်းရတယ်။အဲဒီလိုမှမဟုတ်လို့ရှိရင်သူတို့ယက်တိချင်းကမစွမ်းနိုင်ဘူး။ဆိုပါစို့တန်ပတိဇမားမင်းကြီးကရသော်ဘုရားက49ရဲ့ပြည့်တဲ့ကတရားရဲ့လေးနှစ်မှုကိုဆင်ခြင်စဉ်းစားအဲ့လိုဆင်ញင်စဉ်းစားလိုက်တဲ့အချိန်မှာအိုးတရားကလည်းအမတန်လေးနဲ့တည်းတတ္တဝါတွေငါဟောတဲ့တရားနားလည်မှမဟုတ်ပါဘူးသူတို့ကကောင်းကောင်းအာရုံစိတ်တွေထဲမှာပြောနေကြတာတရားဟောရင်ငါပဲပြန်မှမှာပဲဆိုတဲ့အတွေးလေးဝဲလာတဲ့အချိန်မှာ
တန်လေးမြမကြီးကပြုတ်ခနဲ့ရောက်လာတယ်အဲ့လိုရောက်လာတယ်ဆိုတာမြမပြင်မာနေတဲ့မြမရဲ့ခန္ဓာကိုယ်မဟုတ်ဘူးသူပြင်ရောက်ရင်ရုပ်ချမ်းဖန်ဆင်းလာခဲ့ရတယ်ဖန်ဆင်းလာပြီးတော့မြတ်စွာဘုရားရှေ့မှာလက်ဝဲဘက်ဒူးကမြေကြီးကိုထောက်ပြီးတော့လက်ရဘက်ကမုတ်ဆိုးတိုင်းထိုင်တာပေါ့နော်ဒုတပတ်ထောက်ပြီးတော့မုတ်ဆိုးတိုင်းထိုင်ပြီးလက်အုပ်ချပြီးဘုရားကိုရှောက်တာနိဗ္ဗာန်တရားကြီးဖွင့်တော်မူပါဆို။အဲ့ဒီမှာမုတ်ဆိုးတိုင်းထိုင်လို့ရအောင်ကမြမာရဲ့ခန္ဓာကိုယ်အစ်စ်နဲ့ဆိုရင်ထိုင်လို့မရဘူး။တခါတော့ကဟဋ္ဌကဆိုတဲ့မြမာကြီးရဲ့လူပြေတာဘုရားရှိရောက်ပြီးတော့သူကသူ့လာလိုက်တာကမြမာပြေကရုပ်ပုံလွာတိုင်းသူကဒီလာတယ်။လာပြီးတဲ့အခါဘုရားရှိမှသူကရက်မတို့ကြိုးစားတာရက်လို့မရဘူးလေမြုပ်မြုပ်ဝင်သွားတယ်။ဘာဖြစ်လို့ရက်လို့မရတာလဲဆိုတော့မြမာရဲ့ခန္ဓာကိုယ်ကလူပြေကမြေလွာလေးပေါ်မှာဆောက်လေးပေါ်မှာရက်လို့မရဘူး။တရေကကြည့်ဘူးကြလိမ့်မယ်။တရေတွေကကြည့်နိုင်ရည်လေးပါလေးမှာသူတို့မှအကာအကွယ်မဖြစ်ဘူးမှလား။အဲ့ဒီဂျမားကလည်းရုပ်ချင်းဖန်ဆင်းမထားလို့ရှိရင်ဒီမြေပေါ်မှာသူရက်လို့မရအဲ့ဒီမှာမြတ်စွာဘုရားကတတိပေးတာအေးရုပ်ချင်းဖန်ဆင်းလိုက်ရုပ်ချင်းဖန်ဆင်းလိုက်ဆိုမှအဲ့ဒီကြတော့မှရုပ်ဖန်ဆင်းမှဘုရားရှေ့မှာရက်ပြီးတော့ဘုရားကိုအယူသိပေးလို့ရတာနှုတ်ဖို့ဆိုသူရက်လို့မရဘာဖြစ်လို့ရက်မရတော့သိတ်သိမ်မွေ့တယ်သူတို့ခန္ဓာကိုယ်အခိုးမွေ့လို့ဖြစ်ရက်လို့မရဘူးအဲ့ဒါကြောင့်လို့လူတွေရဲ့အစဉ်တရံသဘောမျိုးယုတ်ချမ်းခံစင်လိုက်တဲ့အခါမှာရက်လို့ရတယ်ဆိုတဲ့စကားတွေကိုထောက်ထားလို့ရှင်အေးသိက္ခိမြတ်စွာဘုရားနဲ့အဘိဓမ္မာဆိုတဲ့အက္ခတာဝကအက္ခမဟာတာဝကတို့ဟာပြမကြီးကိုစိတ်တဂမနလို့ခေါ်တဲ့စိတ်နဲ့ကြွသွားလိုက်တာဟုတ်ဆိုရောက်သွားကြတယ်ချက်ချင်းရောက်သွားတယ်ရောက်သွားတဲ့အခါမှာမြမပြည်နဲ့တင့်တော်ရဲ့ရုပ်ကိုခံစင်းပြီးတော့ရောက်သွားကြတာရောက်တဲ့ဆိုရင်မင်းမြမတွေဟာဝိုင်းအောင်ပြီးတော့ဖျားနဲ့ညာနာကြွလာတယ်ဆိုတော့ဝန္တာအာရနဲ့ဆုပြီးတော့ရောက်လာကြတယ်ပေါ့အဲ့ဒါလို့ရောက်လာတဲ့အချိန်မှာမြမတွေမှလည်းပဲဗုဒ္ဓဘာသာမြမပုံမှာအဆင့်30ရှိတယ်လူတွေမှာလူတွေရဲ့အဆင့်အတန်းရှိတယ်လို့မြမကြီးမှလည်းပဲအဆင့်အတန်းရှိတယ်။ဒီအဆင့်အတန်းဆိုတာဘယ်နေရာမှာပဲဖြစ်ဖြစ်အဆင့်အတန်းဆိုတာရှိနေတာ။လူတွေရဲ့အဆင့်အတန်းမခွဲခြားရဘူးလို့ပြောတဲ့နိုင်ငံမှာလည်းအဆင့်အတန်းရှိတာ။ဟော။သူတို့မခွဲခြားရဘူးဆိုတာဒီအပြောကလေးနဲ့မခွဲခြားရဘူးလို့ပြောတာ discrimination ဆိုတာမလုပ်အောင်ပေါ့လေလူလူချင်းတူတူပဲသို့သောတဘာဝကပေးတဲ့ခွဲခြားမှုဆိုတာတော့ရှိကိုရှိလူတွေမှာတဦးနဲ့တဦးဟာလားအကျဉ်းစာရိတ္တကောင်းတဲ့လူရှိတယ်အကျဉ်းစာရိတ္တမကောင်းတဲ့လူရှိတယ်ပညာထက်တဲ့လူရှိတယ်ပညာနှိမ့်ကြတဲ့လူရှိတယ်မရှိပေဘူးလားအေးအဲ့ဒီလူတဘာဝပေးထားတဲ့အစ်င့်တန်းကတော့ဘလို့မဖြောက်လို့မရဘူး။မြမပြေမှာလည်းပဲလူပြေတုံးကလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုချင်းမတူသည့်အတွက်ကြောင့်မြမပြေမှာအစ်င့်30ရှိတယ်တဲ့ပထမဆုံးမြမပြေမှာ။နံပါတ်1ကမဟာမြမပုတ်ဆိုးတဲ့မြမကြီး။အမတန်တကူကြီးတယ်သူက။အဲ့ဒီမြမကြီးကမြင်ညာလို့မြင်ရတာမဟုတ်ဘူးမြမတွေကသူရဲ့တဆင့်နိုင်တဲ့မြမာကဗြဟ္မပရောဟိတလို့ခေါ်တယ်။အဲဒီဗြဟ္မပရောဟိတတဲ့တဆင့်နိုင်တဲ့မြမာကြတော့ဗြဟ္မပါဠိသစ္စာလို့ခေါ်တယ်။ပရိသတ်တွေခြံရံနေပေါ့။သဘောမှပြောမဲ့လို့ဆိုရင်မဟာဗြဟ္မဆိုတာဘယင်ပေါ့။ဗြဟ္မပရောဟိတဆိုတာဘူကြီးမယသေနာပတိ။ဗြဟ္မပါဠိသစ္စာဆိုတာတိုင်းလူပြည်သားတွေပေါ့။ကျမတွေကလည်းပဲဒီလိုသဘာဝအရာခွဲခြားတာဘယ်သူကခွဲခြားတော့ဆိုတော့သူတို့လုပ်ခဲ့တဲ့ကုသိုလ်ကံခွဲခြားဆန္ဒဝိရိယဝိမတစိတ်ဓာတ်လို့ဆိုတဲ့စိတ်အခြေအနေတွေကအောက်တန်းကျလို့ရှိရင်ခုနဗြဟ္မပါဠိသစ္စာဘုံမှာဖြစ်တယ်အလေလတ်ဆိုရင်ဗြဟ္မပရောဟိတဘုံမှာဖြစ်တယ်
အမြတ်တမ်းသာဆိုလို့ရှိရင်မဟာဗြဟ္မာဖြစ်တယ်မဟာဗြဟ္မာကတော့အမြတ်ဆုံးပဲပေါ့အဲ့ဒါလို့သူတို့ကတပုံထဲမှာပဲနေကြဒါပထမဇန်3ပုံလို့ခေါ်တယ်ပထမဇန်3ပုံကသို့တော့တပြင်းထဲမှာနေကြဤမြတ်စွာဘုရားတိခိမြတ်စွာဘုရားနဲ့အဘိဓုယဟန္တာတို့ဓမ္မပြည်ရောက်သွားတဲ့အခါမှာမဟာဗြဟ္မာယောဓမ္မပရောဟိတတွေရောဓမ္မပါရိသစ္စာယောဓမ္မပြည်ကပရိသတ်တွေရောက်လာကြတယ်ရောက်လာတဲ့အခါကျတော့တိခိမြတ်စွာဘုရားအဘိဓုယဟန်ကိုတိုက်တွန်းတယ်ဖြစ်မနာအော်ဓမ္မပိဋကတ်ညောင်းလာပြီမင်းတရားဟောလိုက်ပါဓမ္မပိဋကတ်ကိုတရားဟောပါတရားဟောခိုင်းသစ္စာဘုရားကဘေးကအသာထိုင်နေပြီသူတပည့်ကိုတရားဟောခိုင်းနော်အဲ့တော့အဘိဓုယန္နာကြီးကလည်းပဲသစ္စာဘုရားခိုင်းတဲ့အတိုင်းတရားဟောတာပေါ့ဘုရားရှိမှထိုင်ပြီးတရားဟောအဲ့ဒီလိုလဲတရားဟောလိုက်ရောတရားဟောပြီးတဲ့အခါသာတို့မခေါ်ကြပဲနဲ့မြမာတွေကကဲ့ရကြတယ်လေဝိုင်းပြီးတော့ဘလို့ကဲ့ကိုလေးစားအပ်တဲ့ဆရာသမားဖြစ်တဲ့ဖရာရဲ့ရှေ့မှာဒီကိုယ်တော်ကတရားဟောရကောင်းလားဆိုပြီးတော့မကြည်လန့်ကြဘူးသူတို့ဆရာရဲ့ရှေ့မှာလူတတ်လို့တယ်ဆိုတဲ့အတွေ့နဲ့သူတို့ကကဲ့ရရှုပ်ချကြတယ်အေးအာရယာပဲကိုယ်ဆရာရဲ့ရှေ့မှာတရားတွေဟောလို့လူတက်ကြီးလုံလို့ဆုံးပြီးတော့ကဲ့တာအဲ့ဒါကိုကဲ့ရတဲ့အခါမှာမြတ်စွာဘုရားကအဘိဓုယန္တာကိုပြောတယ်အဘိဓုရမင်းကိုတော့ကဲ့ရနေကြပြီတဲ့ပြမာတွေကအဲ့တော့မင်းပို့ပြီးတော့အစွမ်းတကူပြပြီးတော့တရားကိုထိတဲ့ချက်ချက်ထပြီးတော့ဟောလို့ဆိုတော့အဲ့ဒီမှာတကူအဋ္ဌိပတ်တွေကအတုံးချပြီးတော့အဘိဓုယဟန်ကဘယ်လိုဟောတော့ဆိုလို့ရှိရင်တရားဟောတဲ့အခါရိုးရိုးနဲ့ဟောတာမဟုတ်ဘူးပြမာတွေကိုအစွမ်းတကူပြလိုက်တာတရားဟောနေရင်အဘိဓုယဟန်ရဲ့အောက်ပိုင်းခန္ဓာကိုယ်ကြီးကမမြင်ရဘူးအပေါ်ပိုင်းလေးတွေခန္ဓာကိုယ်ပုံစံအမျိုးမျိုးပြလိုက်တာတရားဟောနေတဲ့အချိန်မှာအထက်ပိုင်းပဲမြင်ရတယ်အောက်ပိုင်းကမမြင်ရဘူးတခါတခါတရားဟောတဲ့အခါမှာအောက်ပိုင်းလာမြင်ရပြီအထက်ပိုင်းမမြင်ရခန္ဓာကိုယ်ကိုတဝက်ဖြောက်ပြီးတော့ဟောတာအာဟောပါရဖြစ်အောင်တဝက်ဖြောက်ပြီးတော့ဟောစိုင်းတတိပြလိုက်တော့ဘုမမင်းစီနဲ့တော့မမြင်ရဘူးဆိုတော့သူဘလုံးလုံးဖြောက်နော်ခုခေတ်ကလူတွေကထူးထူးဆန်းဆန်းလုပ်ပြမှာခုခေတ်ကမဟုတ်ဘူးလူတွေဆိုတာရောဗြမာတွေရောတူတူပါပဲသူတို့ဆန်းဆန်းလုံပြတ်နိုင်မှလူကစိတ်ဝင်စားတာဟုတ်ရိုးရိုးဆိုစိတ်ဝင်စားဆလန်လေးတစ်ခုရှိတယ်သူပြေကမဟာပနာဒဆိုတဲ့မင်းသားရှိတယ်အဲ့ဒီမင်းသားရဲ့ဘယ်တော့မှမပြုံးဘူးတယ်ဘယ်တော့မှမကြည့်ဘူးအဲ့မင်းသားဘယ်တော့မှမပြုံးဘူးအဲ့တော့သူ့ကိုပြုံးအောင်လုပ်နိုင်လို့ရှိရင်ဘယင်ကဆုချမယ်လူတွေဟာသူပြုံးအောင်လိုက်ပြီးတော့ကြိုးစားတာခုခေတ်လူရှင်တော်တွေလည်းသူပြုံးအောင်လုပ်နိုင်မှာမဟုတ်ဘူးเนาะအေးပြုံးအောင်ကြိုးစားကြရည်တရားတွေပြောကြလုပ်ကြအမျိုးမျိုးလုံးဝမပြုံးဘူးသူမျက်နှာကြီးကတည်တည်ကြီးအဲ့ဒီလိုကြိုးစားရတာ12နှစ်ကြာလည်းမပြုံးဘူးလူတွေကြားလို့ကတော့သူကပြုံးဖို့မပြုံးဘူးလေအဲ့ဒါနဲ့တရားမင်းကနတ်ကြီးစတိတ်ရှိုးရနေပြီးတော့ဟိုကကြည်တဲ့တရားကိုလွတ်ပေးလိုက်တယ်။အဲ့ဒီမဟာပနာဒမင်းလားဟာမပြုံးဘူးလို့ပြောတယ်။မင်းပြုံးအောင်သွားလုပ်ချင်ရည်ဆို။သို့မဟုတ်နတ်လူရှင်တော်ပေါ့။နတ်လူရှင်တော်လွတ်လိုက်တယ်လို့ပြောရမှာပေါ့နော်။ခုခေတ်ပြိဿလည်းအဲ့ဒါကိုနတ်လူရှင်တော်ဆိုရင်ပြုံးအောင်ပြုံးမယ်ချက်နဲ့ကြာ။အေးခုခေတ်လူတွေကတော့ဟာသသမားနာရင်ပြုံးရတာပါပဲ။အဲ့ဒီမဟာပဏာဒမင်းသားလုံးဝမပြုံးလို့ဟိုကလက်ပြေကလွတ်လိုက်တဲ့လက်ကခြေတွေကဘာလုပ်ပြတော့လို့ဆိုသူက dance လုပ်ပြတာ dance လုပ်တာဘယ်လိုလုပ်တုံးဆိုရင်သူကတော့ညလုံးလေးကတစ်ဖက်သေးတယ်လှုပ်ပြီးတော့ကပြတယ်တချမ်းလှုပ်ကကကိုကပြတယ်
ခန္ဓာကိုယ်ကြီးတက်ဝက်ဉာဏ်လုံးလေးတစ်ဖက်ပဲလှုပ်တယ်လက်တစ်ဖက်ပဲလှုပ်တယ်ခြေတော်တစ်ချောင်းပဲလှုပ်တယ်ကြံတဲ့ဘက်ကငြိမ်နောက်တစ်ခါကိုယ်ဘက်ကလှုပ်ဒီဘက်ကငြိမ်အပေါ်ဘက်လှုပ်အောက်ဘက်လှုပ်အဲ့လိုအမျိုးစုံတစ်ချမ်းလှုပ်အကပြတဲ့အခါကျတော့ပါပဒါရမင်းသားနည်းနည်းလေးပြုံးတယ်အဲ့ဒီကာလာကိုကြည့်ပြီအဲဗမာပြည်ကအခုလူပြည်မှာတချမ်းလို့အကမပေါ်သေးဘူးနော်တချမ်းလို့အကတကယ်တချမ်းနဲ့အဲ့ဒါတချမ်းလို့အကကကြင်လို့ရှိရင်တော့တချမ်းလေးဖြတ်ထားတဲ့လူကခိုင်းတော့ຢາກောင်းရလဲအဲ့ဒါလည်းပဲအထက်ကရာထဲမှာမတန်းတင်ထားတာလေးရှိထူးထူးဆန်းဆန်းပေါ့အဲ့တော့ဒီအဘိဓုယဟန်ကလည်းပဲရှိတယ်ခန္ဓာကိုယ်တစ်ဝက်ကိုယ်သာပြပြီးတစ်ဝက်ကိုမမြင်အောင်လုပ်ပြီးတရားဟောတယ်ခန္ဓာကိုယ်အပေါ်ဘက်ကိုပြပြီးအောက်ဘက်ကိုမမြင်အောင်လုပ်ပြီးတရားဟောတယ်ဟောအောက်ဘက်ကိုသာမြင်ရပြီးအပေါ်ဘက်မမြင်အောင်လုပ်ပြီးတရားဟောတယ်အဲ့ဒါလို့အမျိုးစုံတကောအဋ္ဌိပတ်တွေလည်းလုံပြတဲ့အခါကျတော့အဲ့ဒီကျတော့ဇမာကြီးတွေကဟာအဟောစရာကောင်းလိုက်တာဒီကိုယ်တော်တေးတကူကြီးတာပဲသူတို့တော့မတတ်နိုင်ဘူးအမတန်အစွမ်းတကူကြီးပါပေတယ်ဆိုဝမ်းမြောက်ဝမ်းသာဖြစ်ကြတယ်အဲ့ဒီကြတော့မှအဘိဓုယဟန်ကိုခြင်ကြီးသွားတာတဲ့အဲ့ဒီချိန်မှာအဘိဓုယဟန်ကမြတ်စွာဘုရားကိုရှောက်တယ်အရှင်ဘုရားတဲ့တပည့်တော်လူပြည်တော်ကယဟန်တန်ဃာတွေနဲ့စမိစရာပြောရင်းကနေဒီဇမပြေကနေပြီးတော့လူပြေကကြားအောင်သူတရားဟောနိုင်တယ်အခုလိုမိုက်တွေပါလေမပါဘူးနော်ဇမပြေကခုနဇမပြေနဲ့လူပြေဆိုအလွန်ဝေးတယ်ကြောက်တုံးကြီးကြောက်ရှာကြီးကိုချနိုင်ရင်လေးလကြာမှလူပြေရောက်မှဆိုဘလောက်ဝေးတယ်ဆိုစဉ်းစားတာကြည့်ပေါ့အခုနေရီလာရီဆိုတာတတုမတဲ့ပုံပဲရှိတယ်ပေါ့အဲ့ဒီကအလွန်မြင့်တဲ့ကောင်းငင်ရဲ့ထက်ထဲမှာရှိတာဆိုတော့အဲ့ဒီဖြမဖြေကနေပြီးတော့ဟောတရားဟောတာကိုအောက်ကတန်ဃာတွေကြောက်အောင်သူဟောနိုင်တယ်ဆိုတာကိုသူပြောခဲ့ဘူးတဲ့ဆိုတော့ရသော်ပြားကအေးဒါဆိုလို့ရှိရင်လူပြည်ကကိုယ်တော်ရင်ကြောက်အောင်မင်းတရားဟောလို့ဆိုစัจ java လာ1000ကနေကြားရအောင်အဋိဌာန်လိုက်တယ်အဋိဌာန်လိုက်တဲ့အခါကျတော့အဋိဌာန်ပြီးတော့ဂါထာလေးတစ်ပုဒ်ဂါထာလေးတစ်ပုဒ်ကိုညွတ်တယ်အဲ့ဒီဂါထာလေးတွေကလည်းအတန်တန်ဖိုးရှိတဲ့ဂါထာတွေပေါ့အာရပတ္ထနိကမထယုံစထဗုဒ္ဓသာသနိဒုနာထမစ္ဆုလောသေနံနလာခာတံဝကုံစရောဆိုတဲ့ဂါထာလေးတစ်ပုဒ်ပထမညွတ်လိုက်တယ်အရဗ္ဗချာနိကမထယုံစထဗုဒ္ဓသာသနိဆိုတဲ့အဓိပ္ပာယ်ကမြတ်စွာဘုရားသာသနာတော်မှာကျူးစားကြပါအထူးကြပါ။နော်ဆွဲဆွဲမြင်းမြင်းအလုပ်လုပ်ကြပါ။တိုက်တွန်းလို့ဆိုတာသာသနာတော်ကြီးနဲ့ကြုံတွေ့ပြီးတော့မိမိလျော်ရော်မနေနဲ့ကျူးစားကြလို့ဒီလိုပြောတယ်။တခုလုံးကြရမယ်။တရားဓမ္မနဲ့ပတ်သက်ပြီးတတိပြောင်းကျူးစားကြရမယ်။ဒုနာထမစ္ဆုသောတေနံနလာကာရံဝကုံစရောချူရိုးတွေနဲ့ဆောက်ထားတဲ့အိမ်ကိုဆင်းလကောင်ကဝင်ပွေပြီးတော့ခြေပုံးပြစ်သလိုပဲတေမင်းရဲ့စစ်ချက်သဖွယ်ဖြစ်တဲ့ကိလေသာတွေကိုလည်းပဲခြေပုံးပြစ်ကြပါလို့ဒီလိုပြောတာဒါကိုထလေးလုံးကထာလို့လည်းခေါ်ကြတယ်အရဗ္ဗထနိကမထယုံစထဗုဒ္ဓသာသနိဒုနာထမစ္ဆုနောတေနံနလာကာရံဝကုသောဆင်ကြီးဟာကျုပ်ပြန်အိမ်ကိုချေမုတ်ပြီးတော့ဖြတ်စည်းပြစ်တယ်လို့တေမင်းရဲ့စਿੱတိဘောဘာဖြစ်တဲ့ကိလေသာအာတောရိကံတရားတွေကိုချေမုတ်ပြစ်ကြတယ်ဆိုဗျာသာသနာတော်မှာပေါ်ပေါ်လျော်လျော်မနေကြတဲ့ကျိုးစားကြဒီလိုအိဗေရတဲ့ခါတာတပုတ်ကိုဟောတယ်။ပြီးတဲ့အခါဒုတိယဆက်ရတဲ့ကထာကယောအိမတ်သမေဓမ္မဝိနည်းအပမတ်တောဝိဟရတိဝိဟတတိပဟာယဇာတိတန္တာရံဒုက္ခတန္တံဂရိတတိအကျိုးကျေးဇူးကိုပြောတာ။ဟ
ဟောဒီဗုဒ္ဓမြတ်စွာရဲ့သာသနာတော်မှာတဲ့တရားဓမ္မအပေါ်မှာမမေ့မလျော့နဲ့နေ့စဉ်အမြတ်နေ့စဉ်မပြတ်ကြိုးပမ်းအားထုတ်နေတဲ့ပုဂ္ဂိုလ်ဟာပဟာယဇာတိတန္တရံဒုက္ခတန္တံဂရိတတိအေးတဘွားပြီးတဘွားဆင်ဆက်မပြတ်မွေးဖွားပြီးဖြစ်နေရတဲ့ဒီဇာတိဆိုတဲ့တဏှာကြီးကိုဖယ်ရှားပြီးတော့ဆင်းရဲဒုက္ခတွေအဆုံးသတ်နိုင်ပါလိမ့်မယ်။ဟောဒီတရားနှစ်ပုဒ်ပဲသူခေါ်လိုက်တယ်။ဗြဟ္မပြေကနေပြီးတော့ရိုးရိုးပဲခေါ်လိုက်တာ။အဲ့ဒီတရားတန်ကိုလူပြေကယဟန်တွေကအတိုင်းစားကြီးကြား။ဟောဗြဟ္မပြေကခေါ်တဲ့ဒီခါရလေးနှစ်ပုဒ်ယောဣမတပေဓမ္မဝိနည်းအပမတ်တော်ဝိဟတတိဓမ္မဝိနည်းဆိုတဲ့မြတ်စွာဘုရားသာသနာတော်မှာမမေ့မလျော့နေတဲ့ပုဂ္ဂိုလ်ဟာတဲ့ပါဟယဇာတိတန္တရဇာတိလို့ဆိုတဲ့တဏှာကြီးကိုဖယ်ရှားပြီးဒုက္ခတဏ္ဍံဂရိတတိဆင်းရဲဒုက္ခကိုဆုံးသတ်နိုင်ပါလိမ့်မယ်ဆိုတဲ့ဒီတရားကိုသူဟောလိုက်တယ်အဲ့ဒါလို့တရားဟောပြီးတဲ့အခါတိခိမြတ်စွာဘုရားနဲ့အဘိဘူဆိုတဲ့ဧကတာဝကတော်ဟာလူပြေကိုပြန်ရောက်လာကြတယ်။ပြန်ရောက်တယ်ဆိုတဲ့အချိန်မှာလဲစိတ်ဓာတ်ကမ္မနာနဲ့သွားလာ။ဟိုမှာပြုတ်ခနဲ့ပြောက်ပြီးတော့လူပြေကအကြောင်းမှာပွားခနဲ့ပေါ်လာတာ။ဒါဖြစ်မပြေခီးတစ်ခေါက်ကျန်းလာခဲ့ကြတယ်။ကျောင်းတော်ရောက်တဲ့အခါကျတော့အဘိဘူယဟန်ရဲ့ရွတ်ဆိုတဲ့ဟောကြားတဲ့ခါထာတွေကိုကြားရလာလို့ဆိုယဟန်တော်တွေကအလုံးကြားရတယ်ဒီတရားဘလူကြတော့ဆိုခုနကတည်းကနှစ်ပုတ်ကိုပြန်ရွတ်ပြကြ။ဟုတ်။ဒါဆိုရင်တတိယပေါ့။ဆိုရင်တတိယဆိုတာလေ့ကျင့်ထားလို့ရတာလည်းရှိတယ်။အစွမ်းတကူဆိုတာနေရာတကာတိုင်းမှာရှိတယ်။အဲ့တော့သံဃာ့ကျမ်းစာမှာအစွမ်းတကူ10မျိုးဆိုတာရှိတယ်နော်။အစွမ်းတကူ10မျိုးဆိုတာနမတိကဘာလို့ဆိုအဋိဌာနအဋ္ဌိသဗ္ဗေမအဋ္ဌိ10ပါးလို့လည်းပြောတယ်အဋ္ဌိကိုပမာဏကတကူလို့ပဲပြန်တယ် literal meaning စကလုံးကပြောတဲ့အဋ္ဌိတွေကတော့ဖြစ်ဆုံးခြင်းလို့ဒီလိုလေးပဲရတယ်လူချင်းနာဖြစ်တာစွမ်းတကူဆိုတာကိုဖြစ်စေချင်တာဖြစ်အောင်လုပ်နိုင်တာစွမ်းတကူခေါ်တာပေါ့ကိုဖြစ်ချင်တာဖြစ်အောင်လုပ်အဲ့ဒီမှာအဋိဌာနဆိုတာအဋိဌာန်လိုက်တယ်ဥပမာတယောက်ကတထောင်ဖြစ်အောင်အဋိဌာန်ဒါစွမ်းတကုတ်တစ်ခုပဲကြည့်လေရှင်စုလပန်ကနေပြီးတော့သူရဟန္တာဖြစ်တဲ့အခါကျတော့စွမ်းတာလိုက်ဖို့ရသူမလိုက်မသွားရအကြောင်းမှသူတစ်ပါးလဲကြံ့နေတယ်အင်းမြတ်စွာဘုရားကအကြောင်းမှရဟန္တာပါရှိတယ်လို့သဗ္ဗညေအောင်လို့ဆိုပြီးတော့ခိုင်းလိုက်တဲ့အခါမှာသူ့ရဲ့နောင်တော်မဟာပန္နကကမရှိတော့ပါဘူးခင်ဗျာလို့ပြောတယ်။အဲ့ဒီအတန်ကိုသူကကြားတဲ့အခါကျောင်းမှာယဟန်နေရှိကြောင်းသူပြမယ်ဆိုပြီးတော့ယဟန်တထောင်ဖန်ဆင်းထားလိုက်တာ။အဋ္ဌံလိုက်တာ။တယောက်ကနေပြီးတော့တထောင်ဖြစ်ပါစေဆိုပြီးတော့အဋ္ဌံလိုက်။သူ့ရဲ့အဋ္ဌံရဲ့အတိုင်းပဲယဟန်တထောင်။ယဟန်တထောင်ကလည်းကြည့်တချို့ကတည်းကစီးလဲနေတယ်တချို့ကရေခတ်နေတယ်တချို့ကသင်္ကန်းချုပ်နေတယ်တချို့ကတရားထိုင်နေတယ်ကျောင်းဝင်းကြီးတစ်ဝင်းလုံးဟာယဟန်တထောင်နဲ့ပြည့်ဆိုလာလာပြည့်တဲ့သူကနေပြီးတော့လာပြည့်တဲ့အခါဘွားတစ်ပါးပဲပင်ခိုင်းတာဒီကြတော့တထောင်ဆိုသူမပင့်ရဲဘူးပေါ့မပင့်ရဲတော့ပြန်ပြေးပြီးတော့သွားပြီးတော့ရှောက်တဲ့အရှင်ဘုရားရဲ့ယဟန်တစ်ပါးမကဘူးတထောင်တော်ရှိနေတယ်ဒါဖြင့်စုလပန်ဆိုတဲ့ကိုယ်တော်ကိုပင့်ငယ်လို့တခါမှသူပြန်သွားတယ်ပြန်သွားတဲ့အခါကျတော့ကိုလဲရောက်ရောအရှင်ဘုရားသက်တော်ဘုရားကစုလပန်ဆိုတဲ့ကိုယ်တော်ကိုပင့်ခိုင်းပါတယ်လို့ဆိုတော့တစ်ဆက်ပေါင်းတစ်ထောင်ကပြောလိုက်တာငါစုလပန်မဲငါစုလပန်မဲငါစုလပန်မဲဆိုအလုံးကတစ်ထောင်လုံးကစုလပန်ကြီးဖြစ်နေတာမပင့်ရဲလို့ပြန်ပြေးသွားတယ်အဲ့တော့နောက်တတိယအချိန်သွားတဲ့အခါကျတော့ယသဗျာနှီးပေးလိုက်တယ်ပထမဆုံးငါစုလပန်လို့ပြောတဲ့ကိုယ်တော်ကိုလက်ဆွဲခေါ်ခဲ့လို့ပြော
အဲ့ဒီတခါသွားပြီးတော့ရှင်ဘုရားသုလဘံကိုတော့ကြွပါဆိုငါသုလဘံလို့ဆိုရင်လက်ဆွဲခေါ်လိုက်တာပျောက်သွားရောကျန်တာတွေကအဲ့ဒါအဋိဌာနအဋ္ဌိတကောနဲ့ဖန်ဆင်းထားတယ်လို့ပြောတာနော်ဒီလိုစွမ်းတကောတွေလည်းလုပ်လို့ရနံပါတ်1ကတော့ဝိကုပ္ပနာအဋ္ဌိလို့ခေါ်တယ်ဝိကုပ္ပနာဆိုတာဝိဆိုတာထူးထူးခြားခြားကုပ္ပနာပြုလုပ်တာဥပမာမဲ့လူစင်စက်ကနေပြီးတော့ဆင်ယုတ်ကြီးဆင်ကြီးဖြစ်အောင်ဖြန့်စင်းတယ်လူစင်စက်ကကြားကြီးဖြစ်အောင်ဖြန့်စင်းတယ်ရှင်မမောက္ခလန်ကြည့်ပြီလူစင်စက်ကနေပြီးတဏှောပဏ္ဏနဂါမင်းနဲ့စစ်ပြိုင်တဲ့အခါကျတော့တဏှောပဏ္ဏနဂါမင်းကနဂါဆိုတော့ရှင်မမောက္ခလန်ကကလုံးလို့ဖြန့်စင်းလိုက်တယ်ဟောကလုံးလို့ဖြန့်စင်းတယ်အဲ့ဒီလိုရုပ်ပုံပြောင်းပြီးတော့ဖြန့်စင်းတာမျိုးထူးထူးခြားခြားဖြန့်စင်းတာမျိုးတွေဟာဒါဝိကုပ္ပနာအဋ္ဌိတို့ခေါ်တယ်ဒါလည်းစွန့်ရင်သတိတစ်မျိုးပဲနောက်တစ်ခါကျတော့မနောမယအဋ္ဌိဆိုတာစိတ်ဖြင့်ဖြန့်စည်းတဲ့ခန္ဓာကိုယ်မျိုးမနောမယစိတ်ဖြင့်ဖြန့်စင်းလိုက်တယ်စိတ်ထဲကဖြန့်စင်းထားတဲ့ရုပ်မျိုးလည်းပဲဖြစ်နိုင်တယ်နောက်တစ်ခုစန္ဒကုကညာနဝိခါရအဋ္ဌိတဲ့ဉာဏ်ရဲ့စွန့်ရည်တတိနဲ့ပြည့်ပြည့်စုံတာအဲ့ဒီဉာဏဝိပါဒအဋ္ဌိကလည်းအံ့ဩစရာကောင်းတယ်အရတမဉာဏ်ရတ္တပူဉာဏ်ရဖို့အခြေခံနေသူတို့ရဲ့ပစ္စည်းဘဘဝိကပုဂ္ဂိုလ်တွေရဲ့တဏ္ဏမှာရှိနေဆိုတော့ရှင်ဘာကုလအလောင်းကလေးဟာဟိုးငယ်ငယ်လေးရေချဲသွားပြီးတော့ရေချိုးတဲ့အခါကျတော့ငါးကဟတ်သွားတယ်။ငါးမျိုးတည်းထဲမှာပါသွားတယ်။အဲ့လိုပေါ်ပါသွားပြီပဲလို့မသေးတာဟာဘာကြောင့်မသေးတော့ဆိုရင်ဒီညာနာဝိပါဒသူ့ရဲ့အရတ္တမဉာဏ်ရလက်တံဖြစ်တဲ့ဉာဏ်စွမ်းကြောင့်မို့လို့ဒီသိဆုံးခြင်းမရှိဘူး။တခါတန်ကိစ္စဆိုတဲ့တာမဏေဟာမွေးဖွားလာတဲ့အချိန်မှာမမွေးဖွားခင်သူ့မိခင်ကကိုဝန်ကြီးနဲ့တည်သွားတာတည်သွားလို့သင်္ချိုင်းပို့ပြီးတော့မိရှို့တဲ့အခါမှာတဇူးဝါးရင်နဲ့ထိုးရင်အဲ့ဒီဖိုက်ထဲကကလေးလေးကလွတ်စင်ပြီးတော့တမန်းမျက်ချုပ်ပေါ်မှာသွားကြတယ်နော်မိရှို့တဲ့ထဲကနေပြီးတော့နော်အဲ့ဒီကလေးလေးကဒီအသက်အိမ်နဲ့ပတ်ပတ်ပြီးတော့သူကအသက်ရှင်တမန်မြတ်ချုပ်ပေါ်ကြတော့သူ့ကိုဓပ္ပလို့နာမည်ပေးထားတာ။တန်ကိစ္စလို့ဓပ္ပလို့ဆိုတာဒီလိုပဲ။ဒီမသေးဘူး။ဘာဖြစ်လို့မသေးတော့ဆိုပစ္စည်းမဘဝိကဒါညာနာဝိပါဒအဋ္ဌိတို့ခေါ်တယ်။အတိညာဉ်ရဲ့စွန့်ရည်တတိတစ်ခုပဲ။ရှင်ဓပ္ပလို့ရှင်တန်ကိစ္စလို့ဆိုတာအဲ့ဒါမျိုး။နောက်တစ်ခုကတမာတိဝိပါဒအဋ္ဌိတမာတိဝိပါဒတမာတိစွမ်းအားနဲ့ဆိုရင်လည်းဘယ်သူမှဒုက္ခမပေးနိုင်ဘူးတခါတော့ရှင်သာရိပုတ္တရာမထေရတောရချောင်းမှာရှင်မောကလန်နဲ့အတူတောရချောင်းလေးမှာထိုင်နေကြထိုင်နေရင်တမာဘဝင်စားလာကြီးကလည်းသာလိုက်တာအဲ့ဒီအချိန်မှာရှင်သာရိပုတ္တရာလည်းပဲခေါင်းကိုအဲ့ဒီနေ့မှာပြောင်းအောင်ရိတ်ထားတာအပေါ်ကလမ်းရောင်လဲဆိုတော့ခေါင်းတွေကနေပြောင်းပြီးတော့အလက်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 ဖြစ်နေမှာပေါ့ခေါင်းပြောင်းမှာလာတာနေတဲ့အချိန်အဲ့ဒါလို့ရှိနေတဲ့အချိန်မှာဟိုးမြောက်ရက်ကနေကောင်းငင်ကနေပြီးတော့မြောက်ရက်ကနေတောင်ရက်သွားတဲ့ဘလူးနှစ်ကောင်အဲ့ဒီနန္ဒဆိုတဲ့ဘလူးကလမ်းရောင်နဲ့ပြောင်းလဲပြောင်းလဲဖြစ်နေတဲ့ရှင်သာရိပုတ္တရာခေါင်းပြောင်းကိုမြင်တဲ့အခါကျတော့လက်သီးနဲ့ထိုးချက်သိပေါ့တယ်ကျန်ရပါမှာနော်စိတ်ကူရတယ်ခေါင်းပြောင်ပြောင်မှာလာရောက်ဟတ်နေတာကိုမြင်တဲ့အခါကျတော့လက်သီးနဲ့ထိုးကြလို့တဲ့ဟိုရဟန်းထိုင်နေတာငါလက်သီးနဲ့သွားထိုးမယ်ပေါ့ဟိုဘွားတော့ကပေါင်းစင်သမားများဖြစ်လာသလားမသိဘူးသူကထိုးရင်ချိန်ချင်တယ်ဝါသနာရှိတယ်အရှင်သာရိပုတ္တရာထိုင်နေတာမြင်တာလက်သီးနဲ့သွားထိုးမလို့လို့တော့သူ့ကိုဖော်လုပ်တဲ့ဒီဘီလူကပြောတယ်မလုံးနဲ့မဲသောမလုံးနဲ့အဲ့ဒီဟာအမတန်တကူကြီးတယ်သောမလုံးနဲ့ဘောတမဘဝင်စားနေတာမရဘူးသူလုံးပါပဲလက်သီးစွန်းပြအောင်မဆိုဆင်းလာပြီးတော့ရှင်သာရိပုတ္တရာခေါင်းကိုလက်သီးနဲ့ထိုးတယ်သူ့လက်သီးချက်ကဘလောက်ပြင်းတယ်လဲဆိုခုခေတ်ကကတ်စီရဲ့
ိုရင်ပေါက်စင်သမားတဲ့လက်သီးတဲ့ပြင်းလိုက်တယ်နော်စာထဲမှာဘလောက်ပြင်းလို့ဆိုရင်သူထိုးလိုက်တာတောင်တွကြီးတစ်ခုလောက်ဝုန်းဝင်နဲ့ပြိုကျသွားတော့ပြင်းထန်တယ်လို့ပြောတာပဲအဲ့တော့ရှင်သာရိပုတ္တရာခေါင်းကိုလက်သီးနဲ့ထိုးလာထိုးလိုက်တဲ့အချိန်မှာရှင်သာရိပုတ္တရာကသမာဓိစွမ်းအားသမာဓိဝိပ္ပာကအဋ္ဌိဆိုတဲ့စွမ်းအားကြောင့်ဒီလောက်ပြင်းထန်တဲ့လက်သီးဒဏ်လေးဟာကောင်းမှချင်းလေးနဲ့ကြိုက်သွားသလားလို့ရာယုံလေးပဲရလိုက်တယ်။ဘာဖြစ်။အဲ့ဒါကိုဘယ်သူကမြင်လို့ဆိုရှင်မောက္ခလံမြင်လိုက်တာ။အေးတမာတိဝင်စားနေရကလက်သီးနဲ့လည်းထိုးပြီးရောရှင်သာရိပုတ္တရာတမာတိကနေထလိုက်တော့ကောင်းမှတမျိုးလေးပဲလို့ဒီလိုခံစားရတော့ရှင်မောက္ခလံကပြေးလာပြီးရှင်ပြရဘယ်နဲ့နေသေးတော့ဘယ်နဲ့နေဘလူတကောင်ရှင်ပြရကောင်လက်သီးနဲ့ဝင်ထိုးသွားတယ်တဲ့။အဲ့ဒါခေါင်းပြောင်ပြောင်ရိတ်ထားလိုက်ရင်တော့လာရောက်နေမှာမထိုင်ရလေနဲ့လက်သေးနဲ့ထိုးရဲကောင်နဲ့တွေ့ရင်မလွယ်ဘူးနော်အဲ့တော့ရှင်ပြခေါင်းမနဲ့နေတော့ဆိုရှင်သာရိပုတ္တရာပြောတယ်နည်းနည်းလေးရာကြည့်ကြည့်ကလေးတော့ရှိတယ်တဲ့ဆိုတော့ရှင်ပြတဲ့အဲ့ဒါဘလူးကနေလက်သေးနဲ့ဝင်ထိုးသွားတာတဲ့အဲ့ဒီဘလူးလည်းရှင်သာရိပုတ္တရာလက်သေးနဲ့လည်းထိုးပြီးတော့တစ်ကိုယ်လုံးပူလာကြီးတောင်လာကြီးဆိုပြီးတော့တည်ဆုံးငြိမ်းရဲကြသွားတာရဟန္တာပြတ်မှတော့ယက္ခပဟာရတုတ်ဆိုတာရှိအဲ့ဒါမျိုးကိုတမာတိဝိဖာရအဋ္ဌိတုတ်ခေါ်တယ်နောက်တစ်ခုဥဒုတစ်ခုကတော့ခန္ဓုကွဋ္ဌညာဆိုတဲ့ပဋိကြီးကလမ်းမေးတနေရာမှာသူကဘုဒ္ဓကြီးထိုင်ပြီးတော့တမာဘောဝင်စားနေတာမှောင်ကြီးတဲ့မှာပေါ့အဲ့ဒီအချိန်မှာယွာတယောမှာသခိုးတွေကသခိုးပစ္စည်းဝင်ခိုးဝင်ခိုးပြီးတော့ပစ္စည်းတို့ကြီးထားလာပြီးအဲ့ဒီလက်ကဖြောက်တာဖြတ်တန်းပြီးတော့လာတယ်အဲ့ဒီနားကြတော့မောမောပန်းပန်းနဲ့ကဲအထုတ်ချပြီးလာကြမယ်ပေါ့ယန္နာငုတ်တုတ်ထိုင်နေတာကိုသူတို့ကတစ်တုံးကြီးမှတ်တစ်တုံးကြီးမှတ်နေတော့သူတို့ခိုးလာတဲ့စိတ်နေရွှေတွေခိုးလာတဲ့ခိုးရပါပစ္စည်းတွေကိုအဲ့ဒီယန္နာရဲ့ခေါင်းပေါ်မှာစုပြီးတင်ထားကြတင့်ငုတ်ကြီးပေါ်တင်ကြတယ်ပေါ့နိအဲ့ဒီလိုနေပြီးတော့ရဟန္တာကြီးကတော့တမဟုတ်ဝင်စားနေတာဆိုတော့ဘာဖြစ်ကုန်တကယ်ဆိုလို့ရှိရင်လည်းဒီလောက်အလေးပင်ကြီးဆိုလို့ရှိရင်မလွယ်ဘူးပေါ့သူကောင်းတော့တမဘက်ကထတဲ့အချိန်သခိုးတွေကလည်းအထုပ်မားတဲ့အချိန်ကျတော့အောက်ကရဟန္တာကြီးကလှုပ်လာတော့အဲ့ကြမှာလူမှန်းသိပြီးတော့ရဟန္တာကြီးမှန်းသိတဲ့အခါကျတော့မှထိုင်ပြီးရှ िख ိုးတောင်းပန်ညာတယ်ဒါတော့လေးလံတဲ့အထုပ်အပိုးတွေခေါင်းပေါ်စုတင်တာဘာမှမဖြစ်တာဟာဒါတမာတိဝိဖာရအဋ္ဌိတို့ခေါ်တယ်ဒါလည်းအစွမ်းတစ်ခုတစ်ခုပဲတမန်ဆိုလို့ရှိရင်မခံနိုင်တဲ့အနေအထားတစ်ခုရှိတာပေါ့เนาะနောက်တစ်ခုကြည့်လေဥပ္ပရာဆိုတဲ့တစ်သိသမီးလေးဟာသူတို့ကဆင်းရဲတဲ့ဆင်းရဲတဲ့ဘဝကနေတစ်သိဖြစ်သွားတာသူတို့ဝအိမ်လဲလို့ရတယ်သူ့ဖေကသူတို့ဝအိမ်လဲထုံပြီးတော့လဲလို့ရတယ်ရှင်သာရိပုတ္တရာကိုလှူတယ်သူဇနီးကလည်းရှင်သာရိပုတ္တရာဆုံးကတ်တယ်အဲ့ဒီနေ့မှာသူတို့ထွန်ရဲထားတဲ့မြေကြီးတွေအရွှေဖြစ်သွားအဲ့ဒီမှာသူတထေးဖြစ်သွားအဲ့ဒီပုံနာဆိုတဲ့တထေးရဲ့သမီးကဥတ္တရာအဲသူမနာဆိုတဲ့တထေးသားနဲ့သူ့ကိုအိမ်တော်ရဲ့ရှားအိမ်တော်ရဲ့ယတာချပေးထားတဲ့အခါကျတော့ဟိုကဗုဒ္ဓဘာသာမဟုတ်ဘူးဗုဒ္ဓဘာသာမဟုတ်တော့တဝါတွင်းလုံးသူကဥပုသ်ဆောင်ခြင်းနဲ့တန်ဃာတွေကိုလှူခြင်းနဲ့တန်းခြင်းနဲ့သူကသောတာပန်ဆိုတော့ကုသကောင်မှုလုပ်ခြင်းအဲ့ဒီအိမ်မှာကုသကောင်မှုလည်းမလုပ်ရဘူးတရားလည်းမနာရဘူးညာနေတယ်မဖူးရဘူးဆိုတော့သူ့စိတ်ထဲမှာမကြည်မနှက်ဖြစ်မကြည်မနှက်ဖြစ်တော့သူ့အဖေကိုနှမ်းပြီးတော့အကြောင်းကြားတယ်ဒီအိမ်တွေကတော့သူဆင်းရဲတယ်ပေါ့။တန်ဃာတွေလည်းတပါးမှဆုံးမကြွေးရဘူး။တရားလည်းမနာရဘူး။အဲ့တော့ဒီအိမ်ကိုရောက်တာသူကထောင်ကျနေတာနဲ့တူတူပဲဆိုတော့သူ့ဖေကပက်ဆက်နေပို့လိုက်တယ်။ပက်ဆက်နေပို့လိုက်ပြီးတော့မသမီးတဲ့။ပြည့်တစားမတူးကိုငှားထားပြီးတော့မသမီးကုသကောင်းမှုလုံးလို့ဆိုပြီးတော့သူအဖေလုံးတဲ့ပုံကနှမ်းပြီးတော့ပက်ဆက်ပို့။တနေ့ကိုတထောင်တနေ့ကိုတထောင်နဲ့သီရိမာဆိုတဲ့ပြည်သူကမှငှားပြီးတော့သူ့ယောက်ျားကိုလုံချင်းပြုတ်ခိုင်းတယ်ပေါ့သူကတော့
သူ့ချမ်းရနေနဲ့လက်စင်နဲ့မြတ်တန်ဃာတွေကိုပင့်ပြီးမိဖို့ကြောင့်လည်းမမောမောပန်းပန်းနဲ့ဆုံးနေချက်ဆုံးနေလောင်းကုသကောင်မှုတွေတော်ရွင်လုံးလုံးအဲ့ဒီလိုလုံးနေတာကိုတရက်တော့ပြင်ဘက်မှာသူကချွေးတီးတီးတန်တီးတီးနဲ့သမင်းအုံးနေချက်ပြီးတော့နေတာပင်ပင်ပန်းပန်းလုံးနေတာတတိသားကအိမ်ပြင်ပေါက်ကိုဖွင့်ပြီးတော့ကြီးတော့ဥဒ္ဒရာကိုမြင်တဲ့အခါကျသူ့စိတ်ထဲမှာဘလို့တွေးတော့ဆိုကြည်စမ်းတဲ့ဒီကောင်မအပင်မခံပြီးတော့ချမ်းသာတာတာမနေတတ်ဘူးပေါ့သူကချွေးကြီးကြီးနဲ့ချက်လို့ပြုတ်လို့ပင်မခံတယ်ဆိုပြီးတော့သူ့အတွင်းနဲ့သူကပြုံးတာအဲ့လိုပြုံးတော့သီရိမာကဘသူကြည်ပြီးပြုံးတာတော့လို့သူကလည်းပြင်ပေါက်ကကြီးလိုက်တဲ့အခါကျတော့ဥဒ္ဒရာကိုကြည်ပြီးတော့ပြုံးတယ်ဆိုတာကိုသိတော့သူ့စိတ်ထဲမှာမနာလိုစိတ်ဖြစ်သွားမနာလိုစိတ်ဖြစ်သွားပြီးတော့အိမ်မောကနေတောက်ချက်ဆင်းသွားပြီးတော့ဟိုမှာစီရီထောပတ်တီချက်ထားတဲ့ခြေကနေပြီးတော့ပုတ်နဲ့ခတ်ပြီးတော့ဥဒ္ဒရာရဲ့ခေါင်းသွားလောင်းတာအဲ့ဒီလိုလောင်းတဲ့အခါမှာဥဒ္ဒရာကဘာစဉ်းစားတော့ဆိုရင်ဩသူ့ကျေးဇူးကြောင့်ဘာကုသိုလ်တွေလုပ်ခွင့်ရတယ်သူ့ပေါ်မှာမပြစ်မှားဘူးချမ်းသာပါစေဆိုပြီးတော့မေတ္တာပွားပြီးတော့နေလိုက်တယ်လောင်းချမ်းလိုက်တာအမတန်ပူတဲ့နော်အမတန်ပုတ်ပွက်ဆူနေတဲ့ထောပတ်စီတွေဟာဥဒ္ဒရာခေါင်းပေါ်လဲရောက်ရောအေးမြပြီးတော့သွားမပူဘူးအဲ့ဒါဘာကြောင့်လဲလို့ဆိုလို့ရှိရင်ဒီတမာတိဝိပါဒတကောပဲတဲ့ဒါလို့ဆိုလို့အဲ့တမာဝတိမိဖုရားကြီးကလည်းပဲတခါတော့ကဥဒိဏမေကအမြင်မှားပြီးတော့တမာဝတိနဲ့အဖွဲ့ကိုအကုန်လုံးပြစ်တတ်ပဲဆိုပြီးတော့ပြားနဲ့ချိန်ပြီးအားလုံးကိုတန်းစီရခိုင်းတယ်။တန်းစီရခိုင်းပြီးတော့ရှင်ဝတ်တဲ့တဲ့ပြားနဲ့ချိန်ပြီးတော့ပြစ်တာ။ပြားကလုံးဝမထွက်ဘူး။အဲ့ဒါဘာကြောင့်မထွက်တာတော့ဆိုတာမဝတီကအေးဘယင်မင်းတရားကြီးပေါ်လဲဘလို့မှစိတ်မပြင်းမှားကြနဲ့။ဂုံးတိုက်တဲ့မာဂန္ဒီဆိုတဲ့ဘီဗျာပေါ်မှာလည်းမပြင်းမှားကြနဲ့။အားလုံးမေတ္တာဘာဝနာပွားကြဆိုတဲ့တမာတိစွမ်းအားသူတို့တဏ္ဍာမှာရှိနေလို့ညာကပြစ်လို့မရဘူးလေ။ဟော။အေးအဲ့ဒါတွေကဘာလို့ဆိုတမာတိဝိဖာရအဋ္ဌိလို့ခေါ်တယ်။တမာတိစွမ်းအားနဲ့တားတာ။နောက်တစ်ခုကရိယာအဋ္ဌိ။အရိယာအဋ္ဌိ။အရိယာပုဂ္ဂိုလ်တွေဟာစိတ်ကိုပိုင်နိုင်တဲ့စွမ်းရည်တတ္တိရှိကြတယ်။ယောစရာကောင်းတာကိုယောစရာမကောင်းဘူးလို့စိတ်ထဲမှာပြောင်းပြီးတော့ထားလို့ရတယ်။ဥပမာမယ်ဆိုပါစို့ရှင်မကတ္တဗာကြီးကိုလူတန်ယောကဆွဲနေတဲ့လူကြီးတယောက်ကနေသူစားနေတဲ့ထမင်းတွေကိုသွေးထဲထည့်တော့သူ့ရဲ့လက်ချောင်းလေးတစ်ချောင်းကသွေးထဲကိုပြတ်ကျချန်ရစ်တယ်။နော်လူတန်ယောကဆွဲနေတဲ့လူရဲ့လက်ချောင်းကလေးတစ်ခုကအဲ့သွေးထဲပြတ်ကျချန်ရစ်တယ်။သို့သောရှင်မကတ္တဗာမထေရကအဲ့ဒီလက်ချောင်းလေးနဲ့ဆွန်းတဲ့ကိုဓာတ်လုထားနိုင်တယ်ဒါအလုံးဟာပထဝီဓာတ်ပဲဆိုပြီးတော့လက်ချောင်းလေးကိုတော့မစားဘူးပေါ့နော်ဆွန်းကိုတော့ဒီတိုင်းပဲပဲရှက်ရှက်ဖုံးပေးနိုင်တယ်အဲ့ဒါဟာအရိယသုရောစင်တို့ရဲ့စွန့်ရည်တတိတစ်ခုပဲစိတ်ဟာယုံစရာကိုမယုံမဲနေနိုင်တယ်နော်လက်သမီးအာယုံလိုအာယုံမျိုးတွေ့ရင်လည်းမတက်မက်ပဲနေနိုင်တယ်ဆိုတာဒါအရိယပုဂ္ဂိုလ်ရဲ့စွန့်ရည်တတိတစ်ခုတစ်ခုပဲဒါလည်းတကူလို့ခေါ်တာပဲကိုယ်စိတ်ကိုထိန်းနိုင်တဲ့စွန့်ရည်တတိတစ်ခုနောက်တစ်ခါကျတော့ကမ္မဝိပါကစကမ္မဝိပါကကံရဲ့အကျိုးတရားအနေနဲ့ပေါ်လာတဲ့အစွမ်းတကူဆိုတာရှိသေးတယ်အဲ့ဒါတွေကတော့ငှက်တွေဟာကောင်းဝင်ပြန်နိုင်တာဒါသူတို့ကမ္မဝိပါကစလို့ခေါ်တယ်သူတို့ကံရဲ့အစွမ်းတတ္တိပဲသာလူတွေမပြန်နိုင်ဘူးသူတို့ကံကြောင့်လို့ကံပေးတဲ့အစွမ်းရည်တတ္တိတွေပဲသူတို့အကောင်းဆုံးပြန်နိုင်တာကဘာဝုခေကလူသားတွေဟာလည်းပဲကောင်းငင်ကိုပြန်နိုင်တယ်ကောင်းငင်မှာကျက်စားတဲ့ဆိုတာဒါလည်းကံကြောင့်ဖြစ်တာဖြစ်တယ်အလုံးကကံပေးတဲ့အစွမ်းရည်တတ္တိတွေပဲခြိတာဆိုတဲ့တတ္တဝါဟာကဘာပေါ်မှာအပြည့်အမြန်ဆုံးပါဒါလည်းပဲသူကကံကပေးတာပဲပေါ့တတ္တဝါတွေမှာသူတို့ဆိုင်ရဆိုင်ရကံကပေးထားတဲ့အစွမ်းတတ္တိတွေရှိကြတယ်တဲ့အဲ့ဒါကိုကမ္မဝိပါကစိတ်တိလို့ခေါ်တယ်
Now the Kuga Kuduka won't see the Kuku yet, a son of Kuos or the music. Oh, now what door 80? Kudu Shendi, a son of Kuos. A Kudu Shibi solution, Nijiga Nibido, Shri Rondi Papa, Sandila Rosen, Nijiga Nibido, Shri Rond Papa. Menaka the Tiji solution, Aina Babas, Shri Sayuki Paula. Sodika solution, a Yerana Sichetar and Nanjataji Paula.Tariga Babilo Rosa, Kuduka Hua Pila, Taria. Era Ponya Wado 80 to call. Minaga the Tiji solution, ye mucho be going in Gilaina and the Jane, Savajiria, Gono Gongi and Savari Jab, your piece or a Lupiora. Taria do it to go 80 by Pelupiora. Palma Mandani Vari Yuta Bogu, Kuduka Mushida Bogua, and Kuduka Mua, son to go to Kuwait.Now the Kuara, we saw Maya 80, Taro, Tandararo, Mandararo, we saw Dapjanyarine, Incharo, Indautaro, Darishima Bali, Tandara, Mandara, Sanitaja, Lo Yangani Biro, Sandaguri Shilara. Eraga, we saw Maya 80 to call it. Oh, now the Kuara, now so the Kuara Barozi, Tata, Tata, Tama Bayogeti, Tama Bayoga.Chugan Atomde, Lona Viriataku, to do beyond. E. Bawadaku Yala, Kama, Siwaye, Kujuda, Siwaye, Omyelare, Ta, Tamabioka, 80. Sabi Josa, then I look. Toyama, Dons, and Neboma, we the Boko Webchessy, take down Tadango Yala, no, Tucho Neboko Pella.Kuke Lubio Mesolosian, a Doa Lubio, Sajuzare, Sajuzadi Dreda, Tigri Yazo Yare, Tigri Yare, and also one Sibian Yati of Milo, or Sawan Yipiator and Namajida Sawan Yipiator, Tama Biogati to call. Kura Josa look to Yapa. Tamuria let Yai Shigamani. Any Anagamaso in Sunday Net, say, Ambi the car so that.Sunday, India and Ganatia solution. Choose a lady, Betam, Tota Wari Ya. Tota Wari, India and Ganaya, Constitution of 2 years. Take a solution. Sunday, sir, untouchable, Paduama, Pachichin, Makaini, Nepo. Now, someone in Yen Mary, I let through Patemu, Kale, Patemu, through Nazo, Shang Yad. Edelu.But one man, Ninja, the Boaga, the Yo. Hola, Nangama, the Gago, Simeon, the Yaruji, who Yapa, Esra, Tama Bioga, to call it. Tama Lu, Lady, over the three pits on a mule, that Tama Bioga, Pinya, that cheap one. It doesn't want to fall like that, 80 Samuel, call it. Any 80 Samuel, a good yard.အဘိဓမ္မာတော့ဟာဇမတိကနေပြီးတော့လူပြေကကြားလောက်အောင်အတန်နဲ့ရွနိုင်တယ်ဆိုတာသူ့ရဲ့ဒိဋ္ဌံချက်အောင်မြင်မှုပဲအဋ္ဌာကအဲ့ဒီနဲ့ဖန်ဆင်းတယ်လို့ဒီလိုပြောရမှာဖြစ်ပါတယ်အေးဒါကြောင့်မို့လို့အဲ့ဒီအဘိဓမ္မာခေါ်ကြဆုံးမထားတဲ့အထက်မှာယောဣမတ်သမေဓမ္မဝိနည်းအပမတ်တော်ဝိဟတတိမဟာယသတိတန္တာရံဒုက္ခတန္တံဂရိတတိလူဘဝရလာပြီးတော့သာသနာတော်ကြီးနဲ့ကြုံတွေ့တဲ့အခါမှာမမေ့မလျော့ဖို့အရေးကြီးတယ်မမေ့ဘူးဆိုတာဒါနကောင်းမှုပြုဖို့မမေ့ဘူးစင်စက်မပြတ်လုပ်တဲ့သီလဆောက်တည်ဖို့မမေ့ဘူးစင်စက်မပြတ်လုပ်တဲ့ကမ္မထာဘာဝနာပွားများအထောက်ဖို့မမေ့ဘူးစင်စက်မပြတ်လုပ်တယ်ဆိုတဲ့အဲ့ဒီတရားတွေကိုမမေ့မလျော့ကြိုးစားအထောက်ကြမယ်ဆိုလို့ရှိရင်ဖြစ်လိုက်ဩလိုက်နာလိုက်သိလိုက်ဆိုတဲ့ဒီတန်တရားကြီးကိုဖယ်ရှားပြီးတော့ဆင်းရဲဒုက္ခတွေအဆုံးသတ်တော့မှဖြစ်ပါတယ်။ဒါကြောင့်မို့တရားချက်ကပြောလို့ရှိရင်ပြိတ္တတို့ဟာမမေ့မလျော့ကြိုးစားအထောက်ချင်းဖြစ်လာနဲ့ကုသိုလ်ကောင်းမှုတို့၌မမေ့မလျော့ခြင်းကသာလဲကောင်းကျိုးချမ်းသာတွေကိုရပြီးတော့ဒုက္ခအဆုံးသတ်နိုင်တယ်ဆိုတာသဘောပေါက်ပြီးတော့ကုသိုလ်တရားတို့နဲ့မမေ့မလျော့ကြိုးစားအထောက်နိုင်ကြပါစေကုန်သတည်း။အာမင်။အာမင်။
ကရုဏဝတိတုတ်တံဆုံးဆုံးတတ်ပါဘူးဒါကြောင့်ကေမေတ္တာဘာဝနာပွားရလေမေတ္တာရေကျန်းသုံးပါကျန်းဣဉ္ဇဉ္ဇပါစေမေတ္တာရေကျန်းသုံးပါကျန်းသုံးပါကျန်းဣဉ္ဇဉ္ဇပါစေဣဉ္ဇဉ္ဇပါစေသက်ရှိကျမ်းမာသက်ရှိကျမ်းမာသိချမ်းသာသိချမ်းသာတို့ရာသန္တာပြေပါစေတို့ရာသန္တာပြေပါစေသက်ရှိကျမ်းမာသက်ရှိကျမ်းမာသိချမ်းသာသိချမ်းသာတို့ရာသန္တာပြေပါစေတို့ရာသန္တာပြေပါစေဓမ္မောသရံပိဝိတဝါနဝိသာသဗ္ဗေတမုဟတံအစရာမရာတိတိဘာဝံနိဗ္ဗာနံယန္တုသာရောဓမ္မောတရံလောဘဒေါသမောဟစိတ်တောင်းကင်းပျောက်ခြင်းတရားစေကိုဒီဝိတဝဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့်ဝိသသတိပူဇာညစ်နောက်ကိလေသာအစေတောက်ဟူသများတို့သည်သမုဒ္ဒပိဉ္စမေတွင်ရေမတင်သကဲ့သို့ကင်းစင်လွင်ပြောင်းပေမယောပေချောအကုန်သည်ဟွန်တုစင်စစ်မသွေဖြစ်ကြပါစေကုန်သတည်းအစရမရံအိုခြင်းလဲကွာနာခြင်းလဲကင်းသေးခြင်းလဲရှင်ရသောတိတိဘဝကိလေသာဟုပုခတိကင်းကြီးရာအစေဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အိပြုတော်သို့သာရဝတ္တယချင်းခင်စိတ်ကောင်းဝိညာသူတော်စင်များတို့သည်ယန္တုပါရမီအဆင့်ဆင့်မြင့်လေမြင့်၍မလင့်ပုံသည်ဆက်ရောက်တော်မူကြပါစေကုန်သတည်း